အားလုံးမင်္ဂလာပါလို့ယေရှုနာမနဲ့တပံနှုတ်ဆက်ပါရယ်ဖခင်သခင်ရဲ့ဂျေဇူးနဲ့ဂယုနာတော်ကြောင့်လူအသက်သာကိုပြောင်းလဲစေပြီးကျွဲဝချမ်းသာခြင်းတည်းလို့ယေရှုခရစ်အပြင်ပို့ဆောင်ပေးနေသောနှုတ်ကပတ်တော်သည်ဟူသောသမာကျမ်းစာကိုဒီကနေ့ဥပုသ္စာပြည့်သင်ခန်းစာများအပြင်လေ့လာတော့မှာဖြစ်ပါရယ်ကျွန်တော်လေ့လာနေတဲ့ဥပုသ္စာပြည့်သင်ခန်းစာကတော့ဒီစာအုပ်တမန်တော်ဝတ္ထုဆိုတဲ့စာအုပ်၄ရက်ခေါင်းစဉ်ထဲကနောက်ဆုံးခေါင်းစဉ်ဖြစ်တဲ့ခေါင်းစဉ်73ယောမမျိုးတို့ခရီးစဉ်ဆိုတဲ့ခေါင်းစဉ်ကိုလေ့လာတော့မှာဖြစ်ပါတယ်။အွန်လိုင်းပေါ်ကနေဘုရားသခင်တို့ကပတ်တရားတော်ကိုနားထောင်ပြီးတော့ဆင်ခြင်အောင်မေ့နေကြတော့လေ့လာသူများယုံကြည်သူများနဲ့အသင်းသူတင်သားများအားလုံးကိုလိုက်လိုက်လဲလဲကြိုဆိုပါတယ်။တင်တို့ရဲ့ like ပေးခြင်း comment ပေးခြင်း share ပေးခြင်းများအားဖြင့်ဒီ video clip လေးဒီသာသနာတော်ဟာဆက်လက်ပြီးတော့ပြန်ပွားရတာဖြစ်ပါတယ်။တင်တို့နဲ့အတူလက်တွဲအမှုတော်ဆောင်ရခြင်းဟာကျွန်တော်အတွက်ဝမ်းမြောက်စရာဖြစ်ပါတယ်သာသနာဆက်လက်ကျယ်ပြန့်ဖို့အတွက်ဆက်လက် share ပေးကြပါလို့ကျွန်တော်အနေနဲ့မေတ္တာရခိုင်ခြင်းပါတယ်အကယ်၍များအသင့်အနေနဲ့ဒီသင်ခန်းစာအရင်ကသင်ခန်းစာတွေကိုမမီလိုက်တာမျိုးမတွေ့ခဲ့ရတာမျိုးရှိခဲ့မယ်ဆိုရင်YouTube ပေါ်မှာဆိုရင်မြန်မာ Sabbath School Lesson ဆိုပြီးတော့ရိုက်နေလိုက်မယ်ဆိုရင်ပေါ်လာမှာဖြစ်ပါတယ်တကယ်လို့များဒီသင်ခန်းစာရဲ့စာအုပ် PDF file ကိုလိုချင်နေဆိုရင်လည်းဒီဗီဒီယိုကလစ်လေးရဲ့မူရင်းဗီဒီယိုကလစ်လေးရဲ့အောက်မှာ comment ရေးမယ်ဆိုရင်ကျွန်တော်အနေနဲ့ဒီ PDF file လေးကိုအခမဲ့ပို့ဆောင်ပေးလို့ရတဲ့အကြောင်းကိုလည်းကျွန်တော်ဆက်လက်ပြောပြခြင်းပါတယ်ကျွန်တော်တို့ nokapa.co ဆက်လက်မဖွင့်ခင်မှာကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်ပို့ဆောင်ပေးဖို့ရန်ဆုတောင်းခြင်းအားဖြင့်တက်တာကိုဆက်ကအနံ့ကြပါစို့ကောင်းကင်မြေကြီးကိုဖန်ဆင်းရေးသားသမီးတို့ကိုချစ်တော်မူသောဖခင်ကိုယ်တော်ရှင်သည်ရာဇဝင်တစ်ခုလုံး၌အမှုပြုကြောင်းကိုသာသမီတို့သင်ခန်းစာတစ်ခုလုံး၌တွေ့ရပြီးဖြစ်ပါ၏ဒီကနေ့ဆက်လက်လေ့လာရမယ့်ပေါ်လူဤနောက်ဆုံးခရီးစဉ်တစ်ခုဖြစ်သောယောမခရီးစဉ်၌ကိုတော်ရှင်သူနှင့်အတူပါရှိကြောင်းဘေးဒုက္ခရောက်တော်လဲကိုတော်ရှင်ရှိကြောင်းကိုတော်ရှင်ဤဧဝံဂေလိတရားသည်ပြန့်နှံ့သောအခါသာသမဏေသည်ကိုတော်အသုံးပြုသောသူများကိုအမျိုးမျိုးနှိပ်စက်လျက်ဖြစ်စည်းလို့လည်းရှိတော်လဲကိုရောဧဝံဂေလိတရားသည်ဆက်လက်၍ပြန့်ပွားနေကြောင်းယနေ့လေ့လာတော်မူဖြစ်ပါ၏လေ့လာသောအခါမှာသာသမီတို့သည်တမိုင်းတစ်ခုကိုလေ့လာခြင်းသာမကဘဲသာသမီတို့အသက်သာမှာထိုဧဝံဂေလိတရားကိုဆက်လက်၍ဝေငှသောမိမိရဲ့အခန်းကဏ္ဍကိုတည်သောသာသမီများဖြစ်ဖို့ရန်ဤအချိန်၌ကိုပြင်ဆင်ပေးတော်မူပါရှေးတော်မောင်၌သာသမီတို့အပြစ်များအခွင့်လို့၍နားမလည်နိုင်သောလူစားတရားဖြင့်မမြင်နိုင်သောအရာများပြောက်ခင်ပြီးကိုရရှင်တန်ရှင်သောဝိညာဉ်တော်ဤလမ်းပြပို့ဆောင်ခြင်းဖွင့်ပေးခြင်းကြောင့်နှုတ်ကပတ်တော်ကိုနားလည်နိုင်ဖို့ယံဤအချိန်၌နဲ့သာသမီတို့တက်တာကိုလက်တော်အထဲမှာဆက်ကအနန္တဲ့အခါအလွန်မြတ်တော်မူသောသားတော်ယေရှု၏နာမကိုမြည်လျှို့ကြည်စွာဖြင့်ဆုတောင်းပါ၏ဖခင်အာမင်ဂျေဇုတင်ပါတယ်ဒီကနေ့ရွေးချက်ထားတဲ့ကြံချက်နောက်ဆုံးကြံချက်နော်မဿဲအော်တမန်တော်ဝတ္ထုအခန်းကြီး28မှာတွေ့ရပါတယ်တမန်တော်ဝတ္ထုအခန်းကြီး sorry 29မှာတွေ့ရပါတယ်29ငယ်ဆက်24မှာတွေ့ရပါတယ်ကျွန်တော်တို့ကျမ်းစာရှိမယ်ဆိုရင်ဒီကနေ့တမန်တော်ဝတ္ထုအခန်းကြီး29 28ကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်အထဲမှာမယောမခန်းကြီး1ငယ်18က20လဲကျွန်တော်တို့ဆက်လက်ပြီးတော့ပါဝင်သွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးနဲ့ကျွန်တော်တို့ရွေးချယ်ထားတဲ့ဒီကနေ့ရွေးချယ်ထားတဲ့အလွတ်ကျမ်းချက်ကတမန်တော်ဝတ္ထုအခန်းကြီး29အငယ်24မှာတွေ့ရတာဖြစ်ပါတယ်ကျမ်းစာရှိမယ်ဆိုရင်ကျွန်တော်နဲ့တူလေ့လာစီခြင်းပါတယ်ဖတ်စီခြင်းပါတယ်ပေါ်လူသင်ဒီမစိုးရိမ်နဲ့ကဲတာဘရင်ရှေ့သို့ရောက်ရမည်နော်ဖတ်ကြားထားတဲ့နှုတ်ကပတ်တော်ရှိတဲ့အတိုင်းကျွန်တော်တို့အသက်တာမှာဘုရားသခင်ပြင်ဆင်ပေးထားတဲ့နေ့ရက်တွေရှိတယ်ဘုရားရဲ့အစီအစဉ်တော်တွေရှိတယ်ကျွန်တော်တို့မသိရပေမဲ့ဘုရားမှာကျွန်တော်တို့အစီအစဉ်ရှိတယ်အဲ့ဒီအစီအစဉ်ကိုဘုရားသခင်တဖြည်းဖြည်းပေါ်ပြလိမ့်မယ်ကျွန်တော်တို့နှုတ်ကပတ်ထဲမှာသွားပြီးတော့သူ့စကားကိုနားထောင်ခြင်းအပြင်တော့အသက်ရှင်မယ်ဆိုရင်ဘုရားသခင်ပြင်ဆင်ပေးမယ်ဆိုတာကျွန်တော်နဲ့ပြောပြခြင်းပါတယ်ဒီကနေ့ပြီးခဲ့တဲ့သင်ခန်းစာရဲ့အဆက်ဖြစ်တဲ့ကက်သရီမြို့မှာသူအကျဉ်းချခံရခြင်းနှစ်နှစ်ကျော်အကျဉ်းချခံရပြီးတဲ့နောက်ပိုင်းမှာသူဟာသူ့ရဲ့အမှုနဲ့ပတ်သက်ပြီးတော့ကဲတာဘရင်စီမှာအတနာခံစာတောင်းမယ်လို့တင်လိုက်တဲ့အခါမှာသူ့ကိုဖီလစ်တို့အဖွဲ့တွေကသူ့ကိုခွင့်ပြုလိုက်ပြီးတော့သူ့အနေနဲ့ကဲတာဘရင်ရှိတဲ့ယောမမြို့ကိုသွားရတဲ့ခရီးစဉ်ကိုကျွန်တော်လေ့လာမှာဖြစ်ပါတယ်ကဲတာဘရင်လို့ပြောတာပြီးခဲ့တဲ့ပတ်ကကျွန်တော်ပြောပြတော့ပဲနီရိုဘရင်ကို
အဲ့ဒီအခါတော့ကညွန်ထတာဖြစ်နိုင်တယ်ဆိုတော့ကျွန်တော်သိရပါတယ်နေရောဘယင်ပေါ့နော်ဆိုတော့သူ့အနေနဲ့ဒီသွားရာလမ်းတစ်လျှောက်လုံးမှာဒီကျွန်တော်မြေပုံတော့မရှိတော့ဘူးဒီဥပမာဒါဒါယေရုရှလင်ဒီကက်သလစ်မြို့ဆိုရင်အဲကက်သရီမြို့ဆိုရင်ဒီဘက်ကိုသွားပြီးတော့ယောမကိုဦးတည်มาဖြစ်ပါတယ်ယောမကိုသွားပြီးတော့ဒီယောမသွားရတဲ့လမ်းခရီးကိုသူတို့ကရေလမ်းကြောင်းကိုရွေးခဲ့တာတွေ့ရပါတယ်ဂုံးကြောင်းနဲ့သွားလို့မရဘူးလားဆိုတော့သူကဒီအမှုတဲ့တွေမြောက်များစွာရာဇဝတ်မှုကျူးလွန်ထားတဲ့သူအမြောက်များစွာခေါ်သွားมาဖြစ်တဲ့တုန်းကသူတို့ရေလမ်းခရီးကိုရွေးပြီးတော့အာဒီခရီးစီစဉ်မိုင်းချီနဲ့ရှိတဲ့ခရီးစီစဉ်ကိုသူတို့စပြုလိုက်ရတဲ့အကြောင်းရင်းကိုကျွန်တော်တို့ဒီကနေ့လေ့လာတော့မှာဖြစ်ပါတယ်။သူ့အနေနဲ့ရောက်တဲ့အထိဘုရားသခင်ကလုံးဝပို့ဆောင်ပေးမယ့်အကြောင်းကဲသာဘယင်ရှေ့ရောက်ရမယ့်အကြောင်းကိုပြောထားတာဖြစ်တယ်။ပေါလုရဲ့အသက်တာကျွန်တော်ကြည့်ပြီးဆိုရင်ကြည့်မယ်ဆိုရင်ဆရွေးကတဲ့ကူကယူရလူမကောက်တပားအမျိုးသားနဲ့ရှင်ဘယင်တွေရှေ့ရောက်ရမယ်ဆိုတဲ့အာဂတိရှိတယ်အဲ့ဒီဂတိဟာရှင်ပေါလုအသက်တာမှာတဖြည်းဖြည်းနဲ့ပြည့်စုံလာတယ်ဆိုတာတွေ့ရပါတယ်ဆိုကျွန်တော်တို့ဒီကနေ့လေ့လာသွားမယ့်အကြောင်းအရာတွေထဲမှာဧဝံဂေလိတရားပြန့်နှံ့တဲ့အချိန်မှာသူ့ကိုနောက်ဆက်သားရှိမယ့်အရာတွေမြောက်များစွာပေါ်လာတယ်ပေါ်လာတော့လည်းပဲဧဝံဂေလိဟာဆက်လက်ပြီးပြန့်ပွားနေတုန်းပဲเนาะတော်လေးကိုမြန်လင်းမြန်စွာပြန့်ပွားခဲ့တယ်ဆိုတာတွေ့ရပါတယ်ဘာကြောင့်ပြန့်ပွားတယ်လဲဆိုဘုရားသခင်ရဲ့တန်ရှင်းသောဝိညာဉ်တော်ကိုခံယူပြီးတဲ့နောက်ပိုင်းမှာတင်းသူတင်းသားတွေရဲ့တစ္ဆာတရားတစ္ဆာရှိမှုပြီးတော့ဧဝံဂေလိတရားအတွက်အာသက်တရောပါဝင်ခြင်းတရားတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်။အဲဒီအဲမှာကျွန်တော်ဒီကနေ့ပေါလုရဲ့ခရီးစဉ်တစ်လျှောက်မှာပေါလုကိုဘုရားသခင်ဘယ်လိုပို့ဆောင်ပေးတယ်လဲဘယ်လိုကာကွယ်ပြီးတော့သူကိုယ်တိုင်ကရောဘုရားဘက်မှာဘယ်လိုယက်တည်တယ်လဲဆိုတဲ့အချက်ကိုဒီကနေ့ကျွန်တော်တဖြည်းဖြည်းချင်းလေ့လာတော့မှာဖြစ်ပါတယ်။အဲဒီတွေ့ကျွန်တော်တို့ဦးစွာတမန်တော်ဝိတုခိုင်း29ကိုကျွန်တော်တွားကြပါစို့ကျွန်တော်ဖတ်ရင်းနဲ့တဖြည်းဖြည်းရှင်းပြသွားမှာဖြစ်ပါတယ်တမန်တော်ဝိတုခိုင်း29ထဲမှာထိုအခါငါတို့ဒီအီတလီပြည်တို့တင်းပေါ်နဲ့ကူရအမိအကြောင်းကိုစီရင်ပြီးမှယူလီအမိရှိသောဩဂုတ်တုတတ်နဲ့ဆိုင်သောတတ်မူး၌ပေါ်လူမဆာ၍အချင်းခံသောအခြားသူတို့ကိုအကြ၏ဒီကြမ်းချက်ထဲမှာထိုအခါငါတို့ဒီဆိုတော့ငါတို့လို့ပြောတဲ့အတွက်ကြောင့်ဒီကျမ်းကိုရေးတဲ့လူဖြစ်တယ်ဆိုတော့ကျွန်တော်သိရတယ်အဲ့ဒီအတွက်ကြောင့်ကျမ်းကိုရေးတဲ့လူဟာရှင်လူကာဖြစ်တဲ့အတွက်ကြောင့်ဒီခရီးစီစဉ်ခရီးစီမှာသူဟာရာဇဝတ်မှုကျူးလွန်တော်သူမဟုတ်တော့လည်းပဲလူကာကိုယ်တိုင်ကလိုက်ခွင့်ရတဲ့အကြောင်းကျွန်တော်တွေ့ရတာဖြစ်တယ်ပြီးတော့နောက်ထပ်ဂျိန်းဒေတာကတော့ကဲတာဘရင်ဩဂတ်စတပ်စ်ရဲ့စတပ်မူးယောမစစ်တပ်မူးဖြစ်တဲ့ယူလီဆိုတဲ့အမည်ဂျူလီယပ်စ်ပေါ့နော်ယူလီကလိုက်ရတဲ့အကြောင်းနဲ့သူရဲ့စစ်သားတွေလည်းလိုက်ရတဲ့အကြောင်းပြီးတော့အငယ်နှစ်မှာအာဒူမူတီတင်းဘောကိုစီး၍အာရှိပီပီနာတို့ရှောက်သွားမည်အကြံနဲ့လွင့်ကြ၏အာရိတခုအမည်ရှိသောမာကီဒိုနီပီတက်တလောနီမြို့သားကြီးငါတို့နဲ့အတူငါတို့နဲ့ပါ၏တဲ့ဆိုတော့နောက်ထပ်တယောက်ပါသေးတယ်အာရိတခုဆိုတဲ့ပုဂ္ဂိုလ်တယောက်လည်းပါသေးတယ်ဆိုတော့တွေ့ရတယ်ဆိုတော့သူတို့တင်းဘောယူပြီးတော့ဒီကက်သရီပီကနေအာရှိပီနာကိုသွားကြတယ်ဆိုတဲ့အချက်ကိုတစ်ချက်သိရပါတယ်ဆိုတော့ဒီနေရာမှာအီတလီပီဆိုတာအီတလီကိုပြောတာဖြစ်တယ်ယောမကိုပြောတာဖြစ်တယ်အီတလီကိုသွားမယ့်အကြောင်းသူတို့ပြင်ဆင်ထားတယ်ဆိုတာတွေ့ရပါတယ်ပြီးတော့အငယ်6မှာသူတို့တင်ဘောလဲတဲ့အကြောင်းတွေ့ရပြီးတော့အငယ်39ထဲမှာတင်ဘောပေါ်မှာပါတဲ့ passenger ပေါ့နော်စုစုပေါင်း256ယောက်ရှိတဲ့အကြောင်းရေးထားပါတယ်ဆိုတော့ပထမအသင်းပေါ်မှာစီးတုံးက256ယောက်ရှိချင်မှရှိမယ်။ဘာဖြစ်လို့ဆိုတော့သူတို့သင်းပေါ်လဲတဲ့အတွက်ကြောင့်ဖြစ်တယ်။256ထက်ကျော်ရင်လည်းကျော်လိမ့်မယ်။ဒါပေမဲ့သူတို့သင်းပေါ်လဲပြီးတဲ့နောက်ပိုင်းမှာသင်းပေါ်သားရဲ့စစ်သားတွေရဲ့အကျဉ်းသားတွေရဲ့အားလုံးပေါင်း256ယောက်ရှိတဲ့အကြောင်းကိုကျွန်တော်သိရပါတယ်။ဆိုတော့ဒီခရီးစဉ်ကနဲတဲ့လူအုပ်သွားတဲ့ခရီးစဉ်တခုတော့မဟုတ်ဘူး။ကျွန်တော်ဖျားเจ้าတချို့ဆိုရင်တရားမပြည့်တဲ့ဖျားเจ้าတွေအများကြီးရှိတယ်။ဆိုတော့ဒီပုပ်ကိုယ်တွေဒီလူအုပ်စုကတော်များတဲ့အုပ်စုဖြစ်တယ်လို့ကျွန်တော်တို့သိရတာဖြစ်တယ်ပြီးတော့အချင်းခံသောအခြားသူတွေလည်းပါတယ်အချင်းချတဲ့လူတွေဖြစ်တဲ့အတွက်ကြောင့်ပြည်မကိုခေါ်သွားတယ်ယောမကိုခေါ်သွားတာဖြစ်တဲ့အတွက်ကြောင့်ဖြစ်နိုင်ခြေရှိတာတဲ့အယူခံဝင်တဲ့လူဖြစ်နိုင်တယ်လို့နဲ့ပေါ်လူလို့ပေါ့နော်နဲ့လဲဖြက်ခံရမဲ့လူဒါမှမဟုတ်ရဇဝတ်မှုကြီးကျယ်သောရဇဝတ်မှုကိုကျူးလွန်တဲ့အတွက်ကြောင့်အမှုတည်ဒဏ်ချက်ချချင်းခံရတဲ့လူဖြစ်နိုင်တယ်ဆိုတာကျွန်တော်တို့ခံမှန်းလို့ရတယ်ဒီထဲမှာမှပြန်စဉ်းစားကြည့်တယ်ဆိုရင်
ပေါ်လူတယောက်သာလျင်ယောမရောက်တဲ့နောက်ပိုင်းမှာအိမ်အကျယ်ချုပ်နေရတဲ့အခွင့်ရှိရတဲ့ကြောင့်တခြားလူတွေကတော့တေတံပေးတာဖြစ်နိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ခန့်မှန်းလို့ရပါတယ်ဒီအချက်အแทမှာမပြန်စင်းစားကြည့်မယ်ဆိုရင်ပေါ်လူဟာသခင်ယေရှုနဲ့ဒီညမှာဘာသွားတူတယ်လဲဆိုတော့လူတက်သမားတွေတခိုးဓမြတွေတကယ်ဆိုးတဲ့လူတွေကြားထဲမှာဖခင်ရဲ့အမှုတော်ကိုဒီလောက်အင်တိုက်အားတိုက်ဆောင်တဲ့ပုဂ္ဂိုလ်တဦးဟာအပြစ်သားကဲ့သို့ဆွတ်ဆွဲခံပြီးတော့သွားရတယ်ဆိုတဲ့အချက်ကိုကျွန်တော်သိရတယ်အဲ့ဒီအချက်ကိုကြည့်ချင်းအားဖြင့်ပေါ်လူဟာနော်သခင်ယေရှုကလက်ဝါးကားတိုင်းပေါ်မှာတခိုးနှစ်ယောက်ကြားထဲမှာအသက်ခံရတယ်လို့ပဲပေါ်လူလည်းဒီလိုအခြေအနေမှာသူရှိနေတယ်ဆိုတာသိရပါတယ်သူတို့ခရီးစဉ်တစ်ခုလုံးကတော့မြေထဲပင်လယ်ကိုတွားရတဲ့ခရီးဖြစ်ပါတယ်အငယ်သုံးမှာဆက်ဖတ်မယ်ဆိုရင်နေဖန်နေ့တွင်ဇီဒုံမြုံ၌စိုက်ကြပြီးလင်ပေါ်လူဒီမိမိအဆွေခင်ပွန်းတို့ထံသို့တွား၍သူတို့၏လှုပ်ကြွေးပြုစုခြင်းကိုခံပြီးအကြောင်းယူလီဒီဂျေဇူးပြု၍အခွင့်ပေးလေ၏ထိုမြို့မှထွက်၍လေမတင်သောကြောင့်ကူပရုစ်ကျွန်းမြောက်ဖက်နာသို့လျှောက်သွားသဖြင့်ကီလိကိပီပန်ဖူလိပီနှင့်ဆက်သောပင်လယ်ကိုကူး၍လူကိပီမူရာမြို့သို့ရောက်ကြ၏ထိုမြို့၌အီတလီပီတို့ကူးသောအာလေဇတိတင်းဘောကိုတတ်မူသည့်တွေ့၍ထိုတင်းဘောထဲသို့ငါတို့ကိုတွင်ထားလေ၏ဒီနေရာမှာအငယ်6အထိကျွန်တော်ဖတ်သွားတာဖြစ်တယ်သူတို့လမ်းမှာဇီရိုမြို့မှာစိုက်ပြီးတော့အဲ့ဒီမှာသူမိတ်ဆွေတွေစီပေါ်လူဝင်ခွင့်ရှိသေးတဲ့ဒါကယူလီကသူ့ကိုခွင့်ပေးလိုက်တဲ့သဘောမျိုးရှိတယ်ဆိုတော့သူဟာတန်ကျိုးနဲ့ခြီထားသလားမခြီထားဘူးလားနောက်ပိုင်းမှာသူ့ကိုတန်ကျိုးနဲ့ခြီထားတဲ့အကြောင်းတွေ့ရတယ်ဒါပေမဲ့ဒီလိုသွားလာခြင်းမှာသူတန်ကျိုးနဲ့ခြီခြင်းခံရမခံရကျွန်တော်တို့အတိအကျတော့ကျွန်တော်ပြောလို့မရပါဘူးဆိုတော့သူ့အနေနဲ့သူတို့အနေနဲ့ဒီအီတလီပြည်ကိုကူးမဲ့အလက်ဇန်ဒါတင်ဘောကိုတွေ့တဲ့အချိန်မှာတမူကသူတို့အားလုံးကိုတင်ဘောပေါ်တက်စေပြီးတော့အငယ်ခွန်မှာနေနေသာတွား၍နေ့ရက်ကြာလကာလကြာသောအခါပင်ပန်းစွာကြိုးစား၍ကနိတ်မြုပ်နှင့်တက်တက်ရောက်ပြီးမှလေမတင်သောကြောင့်ကရေတေကျွန်းအရှိဖက်တာလမုံမြုပ်အနားသို့ပင်ပန်းစွာရောက်သွား၍လာတဲမြုပ်နှင့်အနီးကာလူလိမင်းအမည်ရှိသောအရတုရောက်ကြ၏လို့အငယ်ရှစ်ထိမှအဲ့လိုရေးထားပါတယ်ဆိုတော့သူတို့တင်းဘောကိုတင်းဘောကြုံရတင်းဘောရှိတဲ့သဘောမျိုးရှိတယ်ခရီးတယ်လည်းပိုင်ပါမယ်တေချာတော့ဆန်ပြောင်းနေတည်ထားတဲ့တင်းဘောဖြစ်တယ်အာဇန်အလက်ဇန်ဒါကနေတော့မြေပုံရဆိုရင်ဒီအောက်ပိုင်းကနေနော်ယောမဖက်ကိုဆန်သွားတည်တဲ့ပြောင်းနေသွားတည်တဲ့တင်းဘောတစ်မျိုးဖြစ်တယ်အဲ့ဒီဟာကိုစီးပြီးတော့သူတို့တွေသွားတယ်ဒါပေမဲ့လေမတင်တဲ့အတွက်ကြောင့်သူတို့အနေနဲ့ခရီးမတွင်ခဲ့ဘူးဆိုတာတွေ့ရပါတယ်အငယ်ကိုမှာကာလကြာကြီးရှိသောကြီးစွာသောဥပုံနှင့်လွန်၍ပင်လယ်မကူးတင့်သောလဥတုချိန်ဖြစ်ဒီကိုပေါ်လူသည်ထောက်၍လို့ရေးထားပါတယ်ဒီနေရာမှာကာလကြာကြီးရှိသောလို့ပြောသူတို့ထွက်ပြီးတဲ့နောက်ပိုင်းမှာဘယ်လောက်ကြာတယ်လဲမသိရဘူးကြီးစွာသောဥပုံနှင့်လွန်၍လို့ပြောတဲ့အတွက်ကြောင့်ကြီးစွာသောဥပုံဒီဥပုံကဘာကိုပြောလဲဆိုတော့ Day of Atonement ဒီအပြစ်ဖြေရာနေ့ကိုပြောတာဖြစ်တယ်အဲ့ဒီအချိန်ကိုလွန်၍လို့ပြောတဲ့အတွက်ကြောင့်အပြစ်ဖြေရနေ့ကဆယ်လပိုင်း9ရက်နေ့မဟုတ်ပါဘူး9လပိုင်း10ရက်နေ့မှာအပြစ်ဖြေရနေ့ဖြစ်ပါတယ် Day of Atonement ပေါ့နော်ဆိုတော့1844ခုနှစ်တော့ကျွန်တော်မှတ်မိမှတင်တယ်အောက်တိုဘာ22ရက်နေ့ကအပြစ်ဖြေရနေ့ Day of Atonement နဲ့သွားတိုက်တယ်ဆိုတော့ဒီကနေ့ခက်နဲ့ပြောရမယ်ဆိုရင်အဲ့ဒီအပြစ်ဖြေရနေ့ဒီဥပုပ်ကြီးစွာသောဥပုပ်လို့ပြောတဲ့နေ့ကအောက်တိုဘာလတတိယပတ်လောက်မှာကြာလေရှိတယ်ဆိုတာတွေ့ရပါကျွန်တော်ဥပုသ္စာပြတော့အောက်တိုဘာလဒုတိယပတ်လို့ရေးထားပါတယ်ဆိုတော့ဘာပဲဖြစ်ဖြစ်အောက်တိုဘာလဒုတိယပတ်ဖြစ်စေအဲ့ဒီမှာကြာရောက်တယ်သူတို့ခက်တုံးကသူတို့ခရီးမသွားချင်တဲ့လတွေကနိုဝင်ဘာဒီဇင်ဘာ January February March လအလယ်လောက်အထိကိုသူတို့ခရီးသွားလို့မရှိပါဘူးအဲ့ဒီမှာလေပြင်းမုန်တိုင်းများလို့လည်းဖြစ်နိုင်တယ်လို့ဆောင်းကာလကြောင့်လည်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်သိရတယ်ဆိုတော့အငယ်30ထဲမှာအချင်းလူတို့ယခုမှပင်လေကူးလျင်တင်းပေါ်နဲ့ဂုံများသို့ဒီဆုံးရှုံးသည့်တာမကငါတို့အသက်ပျက်စီးရသောဘေးအန္တရာယ်ရောက်မီကိုငါထင်မြင်သည်ဟုတတိပေး၏တဲ့ပေါ်လူကတတိပေးလိုက်တာဖြစ်တဲ့တင်းပေါ်တစ်ခုလုံးကိုတတိပေးတာဖြစ်တဲ့အဲ့ဒီအချိန်မှာသူတတိပေးခြင်းကိုသူတို့တွေလက်ခံလားဆိုလက်ခံလို့မလက်ခံပါဘူးပေါ်လူကတာသနာပြုဆရာဖြစ်တဲ့ပြီးတော့သူဟာသူ့ရဲ့အသက်မဝန်းကျောင်းကဖာရီရှဲသူ့ရဲ့အဓိကမိဘတွေရှင်နေရတော့တဲရှင်ချုပ်တဲ့အလုပ်ဖြစ်တယ်
ဟိုပေဒရုတို့လိုတင်းပေါ်တာတင်းပေါ်နဲ့ငါးဖန်တဲ့အလုပ်တွေနဲ့ကျွမ်းကျင်တဲ့အဆတ်တဲ့လူတော့မဟုတ်ဘူးဒါပေမဲ့တင်းပေါ်နဲ့ခရီးထွက်တဲ့အတွေ့အကြုံတော့ပေါ်လူမှာအများကြီးရှိဟန်ရှိပါတယ်ဘာဖြစ်လို့လဲဆိုတော့နှစ်ကောခန်းကြီးစက်တဲ့ငွေ25ထဲမှာသူတင်းပေါ်3ချိန်ပြတ်တဲ့အတွေ့အကြုံရှိတယ်လို့ရေးထားတဲ့အတွက်ကြောင့်ဒီတစ်ချိန်ပြတ်မဲ့ဟာနဲ့ရေးမယ်ဆိုရင်တခြားနှစ်ချိန်တင်းပေါ်ပြတ်ခဲ့ဘူးတယ်ဆိုတာသိရတယ်အဲ့လိုသူ့ရဲ့အတွေ့အကြုံအားဖြင့်အခြေအနေကိုသုံးသပ်ပြီးတော့သူကပြောတာလည်းဖြစ်နိုင်တယ်လို့တန့်ရှင်းသောဝိညာဉ်တော်သူ့ကိုနိုးစော်ပြီးပြောတာလည်းဖြစ်နိုင်ပါတယ်ဘာပဲပြောပြောသူပြောတဲ့စကားကိုတော့နားမထောင်ပါဘူးနားမထောင်တာလည်းကျွန်တော်အမြင်မှာတော့တဘာဝချပါတယ်ဘာဖြစ်လို့လဲဆိုတော့အကျဉ်းသားတယောက်ရဲ့အကြံပေးခြင်းဟာသူထွက်ပြေးခြင်းလို့အကြံပေးတာလားဆိုတာပြောလို့မရဘူးသူအကျဉ်းအဲ့ဒီအကျဉ်းသားတဲ့ပို့ပြီးကျွမ်းကျင်တဲ့လူအပေါ်မှာဒီတင်ဖို့အပေါ်မှာရှိနေမှာပဲဆိုတော့စက်တက်မှာဘယ်လိုရေးထားဆိုတော့တော်တော်လေးတတ်မှုသည်ပေါ်လူစကားကိုနားမထောင်ပဲတက်မကင်စကားနဲ့တင်ဖို့တကြီးစကားကိုနားထောင်ဤဆိုတော့တင်ဖို့တကြီးတီးတန့်ရှိတယ်တင်ဖို့တကြီးကတက်မကင်ဆိုတော့မာလိန်မှုပေါ့နော်မာလိန်မှုရဲ့ကက်ပတင်ရဲ့စကားနဲ့တင်ဖို့တကြီးရဲ့စကားဒီစကားတွေကိုဒါတတ်မှုကနားထောင်တယ်တဲ့ဒါတဘာဝကြတဲ့အရာဖြစ်ပါတယ်ဘာပဲပြောပြောဖယားရဲ့လူဖြစ်တယ်ဆိုတာနဲ့သူတို့အနေနဲ့ဘလောက်ပေါ်လူအကြောင်းသိထားလည်းမသိဘူးအဲပေါ်လူရဲ့တတိပေးတန်တန်ကိုသူတို့နားမထောင်ခဲ့ဘူးဆိုတဲ့အချက်ကိုတော့ဒီရှင်လူကာတေချာရေးထားတာတွေ့ရပါတယ်အငယ်ဆက်နှစ်မှာထိုမြုပ်စိတ်ကမ်း၌စောင်းကာလာပတ်လုံးမနေသင့်သောကြောင့်တဖန်လွင့်ပြန်၍ဖိနှိပ်မြုပ်စိတ်တို့မီနိုင်လင်ထိုစိတ်၌စောင်းကာလာကိုလွန်စေတော်တာ၍ကောင်းမည်ဟုလူအများတို့ဤဆိုကြ၏ဖိနှိပ်စိတ်ကမ်းစိတ်ကားကရေတေကျွန်း၌ရှိ၏။နောက်မြောက်တို့၎င်း၊နောက်တောင်တို့၎င်းမျက်နာပြု၏။တောင်လေဒီဖြင်းညင်းစွာလာသောအခါယခုမီနိုင်သည်ဟုစိတ်ထင်နှင့်လွင့်၍ကေကရေတေကျွန်းနာတို့ရောက်သွားကြ၏။ကာလမကြာမမြင့်မီဥရုကလူတုံအမိရှိသောလေပြင်းမုန်တိုင်းသည်တင်းဘောကိုတိုက်၍ဆိုပြီးတော့ရေးထားပါတယ်။ဆိုတော့ဥရုကလူတုံဆိုတဲ့အမိသူတို့လေပြင်းမုန်တိုင်းကိုနာမည်ပေးထားဟန်ရှိပါတယ်နော်ဖိလစ်ပိုင်ကျွန်တော်ပြီးခဲ့တဲ့လတုန်းကဖိလစ်ပိုင်ရောက်တုန်းကသူတို့ရဲ့လာတဲ့တိုင်ဖုန်းမုန်တိုင်းတွေအားလုံးကိုသူတို့ A ကနေနာမည်ကို A B C D အဲ့လိုပေးထားတာတွေ့ရပါတယ်ဆိုတော့ကျွန်တော်ရောက်တဲ့အချိန်က G E F G ရောက်နေတဲ့ကာလပေါ့နော်ဆိုတော့သူတို့တစ်နှစ်ပတ်လုံးမှာတိုင်ဖုန်းအမျိုးမျိုးလာတယ်သူနာမည်အမျိုးမျိုးပေးပါတယ်လူတွေမမိလွယ်အောင် A ကနေ Z ပေးထားတဲ့ဖိလစ်ပိုင်တွေရဲ့အကျင့်လိုမျိုးသူတို့မှာဘာအကျင့်ရှိလဲတော့မသိဘူးဒါပေမဲ့ဒီသူ့ရဲ့ဒီမုန်တိုင်းနာမည်အဂါဆာရှင်လူကာတေချာမှတ်တမ်းတင်ထားတယ်ဆိုတာတွေ့ရပါတယ်ဆိုတော့သူတို့တကယ်ပဲမုန်တိုင်းမိလာတယ်ဆိုတာတွေ့ရတယ်အငယ်ဆက်ငါးမှာတဟုန်တဲ့ဆောင်သွားသဖြင့်တင်းဘောကတဟုန်တဲ့ဆောင်သွားတဲ့ကြောင်းနဲ့တင်းဘောဒီထိုလီကိုမခံနိုင်သောကြောင့်ငါတို့ဒီအားလျှော့၍လေတိုက်ရာတို့ပါလွင့်ကြ၏လေတိုက်ရာကိုယူသွားခြင်းခံရတဲ့အကြောင်းတွေ့ရတယ်သူတို့လေကိုရဲ့လေဆုံလေဆံကိုသူတို့အနေနဲ့ဆန့်ကျင်ပြီးတော့တင်ဘောကိုသူတို့မောင်းလို့မရတော့ဘူးသူတို့ခက်တုန်းကတင်ဘောတွေဒီကနေ့ခက်လို့ဆက်နဲ့မဟုတ်တဲ့အတွက်ကြောင့်တင်ဘောကလက်နဲ့လူအင်အားနဲ့တော်လကောင်းရွဲ့လွင့်တဲ့ရွဲ့လွင့်အဝတ်နဲ့အားဖြင့်တော်လကောင်းသူတို့မောင်းလို့ရှိတဲ့အတွက်ကြောင့်ဒီညမှာသူတို့လေဒဏ်ကိုတော့သူတို့လုံးဝဆန့်ကျင်လို့မရတဲ့အကြောင်းတွေ့ရပါတယ်အငယ်ဆက်၆မှာကာလောဒီကျွန်းနာမှာပြေးစဉ်တွင်တပံကိုမပြည့်စေခြင်းကပင်ပန်းကြီးစွာစ조사၍တင်ဘောပေါ်သို့တင်ပြီးလင်တင်ဘောကိုခိုင်ခန့်စေခြင်းကကျိုးနဲ့ပတ်စည်းကြ၏။တောင်ပေါ်မှာတင်မီကိုစိုးရိမ်သောကြောင့်ရွက်ကိုတင်းသဖြင့်လေတက်ရာသို့လွင့်ပါသွားကြ၏လို့ရေးထားပါတယ်။ဆက်လက်ပြီးတော့အငယ်ဆက်ရှစ်မှာလိုင်းထအားကြီးသောကြောင့်အလွန်တုံလှုပ်၍နက်ဖန်နေ၌ဝန်ကိုထုတ်ပစ်ကြ၏။တုံးရမြောက်သောနေ၌တင်ဘောတစားများကိုကိုယ်လက်နဲ့ဂန်ယူ၍ပစ်လိုက်ကြ၏ဒီအထီမှာကျွန်တော်ကြည့်မယ်ဆိုရင်တင်းဘောကိုလေးလာပြီဆိုတော့သူတို့တင်းဘောဘောပျက်စီးတွေပစ်တယ်ပစ်တယ်မလိုအပ်ဘူးထင်တဲ့ဟာတွေပစ်တယ်เนาะတင်းဘောပိုင်ရှင်ကတော့အဆုံးရှုံးတော့မှာပေါ့ဒါပေမဲ့လည်းအသက်နဲ့စာကြည့်ရင်တော့ဒီအုပ်စာပျက်စီးတွေဆိုတာပြန်ရှာလို့ရတာပဲလေဒီအတွက်ကြောင့်သူတို့အနေနဲ့အဆုံးရှုံးခံပြီးတော့ပါသမျှပျက်စီးတွေချတဲ့ပုံစံတွေ့ရပါတယ်ပြီးတော့တင်းဘောကြီး꿰သွားမှာဆိုတဲ့အတွက်ကြောင့်တင်းဘောကြီးကိုလည်းသူတို့ကြိုးနဲ့ခြီထားတဲ့အချက်ကိုတွေ့ရပြီးတော့တင်းဘောပတ်ဝန်းကျင်တွေဘေးပတ်ဝန်းကျင်မှာသူတို့ထားတဲ့ဒါလေလေးတွေကိုလည်းเนาะတပံလို့ခေါ်ပါတယ်အဲ့လေလေးတွေသူတို့တင်းလိုက်တယ်ဆိုတဲ့အကြောင်းကိုတို့တွေ့ရပါတယ်အငယ်20မှာနေလကျဲနက်ကတ်တို့ကိုတာရှည်စွာမမြင်ရ၍မိုးသက်မုန်တိုင်းအားကြီးသေးသဖြင့်
ကဲတင်ချင်းတို့ရောက်မည်ဟုမျော်လင့်စရာအခွင့်အလင်းမရှိလို့ရေးထားပါတယ်ဒီညမှာမိုးနေလချေမမြင်ရဘူးဆိုကြရသူတို့ဒူဝင်တို့တင်းဘောပေါ်မှာခရီးသွားပြီဆိုရင်များသောအားဖြင့်သူတို့ကျယ်တွေကိုကြည့်ပြီးတော့သူတို့ခရီးဘယ်ဖက်ကိုဥတီရမလဲဆိုတော့သူတို့ကြည့်လေးရှိတယ်နေကိုကြည့်ပြီးတော့နေဒီမှာထွက်တယ်ဒီမှာဒီမှာဝင်တဲ့အတွက်ကြောင့်ဆိုတော့သူတို့အဲ့ဒီအချက်နဲ့ကြည့်တာဖြစ်တယ်သူတို့ကတန်လက်အိမ်မြောင်ရှိချင်မှရှိမှဖြစ်တယ်အဲ့ဒီအတွက်သူတို့ဒီအရာတွေမရှိတော့တဲ့ကြောင့်ဘဲကိုဥတီလို့ဥတီရမမတိအကုန်လုံးကမောင်မိုက်အတိဖြစ်နေတဲ့အကြောင်းဆိုတော့တနည်းအားဖြင့်ဖယားစကားကိုနော်ဖယားရဲ့သားသမီးတွေဖယားရဲ့အမှုတော်ဆောင်တွေပြောတဲ့စကားကိုနားမထောင်တဲ့အချိန်မှာသူတို့ရဲ့အခြေအနေကမောင်မိုက်ထဲမှာရောက်ရှိနေတယ်ဆိုတဲ့အချက်ကိုသိရပါတယ်ဝိညာဉ်ရေးရနဲ့ယူမယ်ဆိုတော့ကျွန်တော်တက်တာမှာတန့်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ကိုအမှုပြုတယ်နုတ်ကပတ်တရားတော်အဖြစ်ကျွန်တော်ဆရာဆရာမတွေအဖြစ်နုတ်ကပတ်တော်ဝေငါလာတဲ့အခါကြားရဲ့သားနဲ့ဆန့်ကျင်ပြီးတက်ရှင်တဲ့အခါမှာဝိညာဉ်ရေးရာအမောင်တိဖြစ်နိုင်တယ်လို့ဘဝမှာလည်းနော်တကယ်အမောင်ထဲမှာကျွန်တော်တွားရတတ်ပါတယ်ဒီနေ့ဒီနုတ်ကပတ်တော်ထဲမှာကျွန်တော်တို့သင်ခန်းစာယူစရာတော့ပေါ်လူရဲ့စကားကိုနားမထောင်တဲ့အတွက်ကြောင့်သူတို့အနေနဲ့ဒီအကြောင်းအရာကိုကြုံတွေ့ရတယ်ဆိုတဲ့အချက်ကိုသိရပါတယ်မက်သျူဟင်နရီကွန်မန်တရီရေးတဲ့မက်သျူဟင်နရီကတော့သူတို့ရဲ့အဖြစ်ပြက်လေးသူတို့ရဲ့တင်းဘောအခြေအနေလေးကဘောလုံးကန်တဲ့လူကဟိုဘက်ကနေဒီဘက်ကိုကန်ဒီဘက်ကနေဟိုဘက်ကိုကန်အဲ့ဒီလူမျိုးเนาะဘောလုံးလေးလိုပဲဟိုလွင့်ဒီလွင့်နဲ့ဖြစ်တဲ့အကြောင်းမြင်လိုက်နှိမ်လိုက်နဲ့เนาะအမူးသမားလိုပဲဟိုထိုးဒီထိုးနဲ့เนาะဒီဒရင်ဒရင်ဖြစ်နေတဲ့တင်းဘောအခြေအနေလေးကိုသူကတင်စားပြီးတော့ရေးဖွဲ့ထားတာတွေ့ရပါတယ်ဆိုလိုတော့ကသူတို့ကကမ်းမမြင်လမ်းမမြင်ဖြစ်နေတဲ့အခြေအနေမှာမျောလင့်ချက်လဲကုန်တဲ့အကြောင်းသိရပါတယ်ဒါပေမဲ့ဒီတိုင်ဖုံးမုံတိုင်းဒီလိုပြဿနာတွေဆိုတာတခါလေကြိုင်ယုံကြည်သူတွေအနေနဲ့တက်တာမှာကျွန်တော်ဒီလိုပြဿနာတွေဆိုတာဖယားရဲ့ဘုံတော်ကြီးဖို့အတွက်ဖြစ်တတ်တယ်ဆိုတဲ့အချက်ကိုမမေ့စေချင်ပါဘူးဖယားရဲ့အလိုတော်နဲ့အညီကျွန်တော်တို့အသက်ရှင်မယ်တွားလာမယ်ဆိုရင်တော့ဖယားဘုံတော်ဟာပြဿနာထဲကနေထင်ရှားနိုင်တဲ့အကြောင်းကိုကျွန်တော်သိရပါတယ်ဆိုတော့ဒီအချက်တွေကိုအကုန်လုံးပြန်ခြုံကြည့်လိုက်မယ်ဆိုဘယ်သူတွေပါတယ်လဲဆိုတော့လူကာနဲ့အတူတခြားအချင်းသူအချင်းသားစစ်သားတွေနဲ့တင်ဘောသူတင်ဘောသားတွေပါတဲ့အကြောင်းပြီးတော့ဒီခရီးစီစဉ်ကသူတို့အောက်တိုဘာလလောက်မှာစတင်တဲ့အကြောင်းတချို့ကတော့စက်တင်ဘာလလို့ထင်တဲ့ commentary တွေကတော့စက်တန်စက်တင်ဘာလလို့ထင်တဲ့အကြောင်းညာလဲသူတို့တွေ့ရပါတယ်ပြီးတော့နောက်ထပ်တစ်ခုကကျတော့ဘသူကဘာကိုတတိပေးတယ်ပေါ်လူကခရီးစီစဉ်ကကောင်းမှာမဟုတ်ဘူးပြဿနာကြုံနိုင်တယ်ဆိုတဲ့အကြောင်းကိုပြောပေမဲ့လည်းနားမထောင်တဲ့အတွက်ကြောင့်เนาะတင်ဘောတကယ်ပဲပြက်ခဲ့တယ်ဆိုတဲ့အကြောင်းတင်ဘောတကယ်ပဲဒုက္ခရောက်တဲ့အကြောင်းကျွန်တော်တွေ့ရတယ်နောက်ဆုံးတစ်ခုကတတိပေးတာနားမထောင်ခြင်းကြောင့်သူတို့အခြေအနေကเนาะတရင်နေရင်နဲ့ဖယူဖယဲဖြစ်နေရတဲ့အကြောင်းကြောက်ဆရာကောင်းတဲ့အခြေအနေမှာသူတို့ကြုံတွေ့ရတဲ့အကြောင်းတွေ့ရပါတယ်တမန်ကျမ်းစာထဲမှာယောနလိုပုပ်ကိုနော်သူတို့ရဲ့သူ့အသက်တာမှာတင်ပေါ်ပြက်ခါနီးပြက်ခါနီးအဲ့လိုဖြစ်တဲ့အခြေအနေမှာသူတို့ကြုံတွေ့ခဲ့ရတယ်။သခင်ယေရှုရဲ့တက်တော်ထင်ရှားစဉ်တုန်းကတပည့်တော်တွေလည်းတင်ပေါ်လေပြက်ဖို့အခြေအနေနဲ့သူတို့ကြုံတွေ့ခဲ့ရတယ်။ဒီလိုအခြေအနေမျိုးမှာအင်မတန်မှကြောက်စရာကောင်းတယ်။ဒီကနေ့ပြောတာအေးဆေးဆေးဖြစ်ပေမဲ့တကယ်တမ်းနော်ရေကြီးပြီးတော့မိုးတက်မုန်တိုင်းကျပြီးတော့နော်လက်စည်းတွေစီးပြီးတော့မိုးမမြင်လမ်းမမြင်ကမ်းမမြင်ဖြစ်နေမယ်ဆိုဘလောက်ကြောက်စရာကောင်းမလဲအဲ့ဒီအခြေအနေပေါ့နော်ဆိုတော့သူတို့ပုတ်လောရိုက်ပြီးတော့အခြေဒီအခြေအနေလေးကိုကျွန်တော်တို့မြင်တွေ့လို့ရပါတင်းလာနေကောင်းစဉ်သွားကြပါဆိုတင်းပေါ်ကွဲထွက်နစ်မြုပ်သွားခြင်းဆိုတဲ့ကောင်းစဉ်ခွဲဖြစ်ပါတယ်ခန်းကြီး29ငွေ27ကနေကျွန်တော်တို့အခန်းကြီး29တခုလုံးကျွန်တော်လေ့လာတော့မှာဖြစ်ပါတယ်ငွေ27မှာအစာကိုမစားဘဲကြာမြင့်စွာနေကြပြီးမှပေါ်လူဒီထိုသူတို့ဤအလယ်၌ထား၍အချင်းလူတို့ငါစကားကိုနားထောင်၍ကရေတီကျွန်းမှမလွင့်ဘဲနေလင်ဤပျက်စီးဆုံးရှုံးခြင်းနဲ့ကင်းလို့ရကြ၏ဒီအဆင့်တိပဲနားထောင်မယ်ဆိုရင်တော့ပေါ်လူကစွာတယ်လို့ဖြစ်တယ်မင်းတို့ငါစကားနားမထောင်တယ်လို့ဖြစ်ရတယ်ဆိုတဲ့သဘောမျိုးဖြစ်ပါတယ်ဒါပေမဲ့ပေါ်လူဆက်ပြောပါတယ်ယခုရင်စိတ်သက်သာခြင်းရှိကြလောလို့ပြောတဲ့အခါမှာသူ့အနေနဲ့ပြီးခဲ့တဲ့အရာသူတို့ကိုဘွေယူနေတာမဟုတ်ဘဲနဲ့စိတ်သက်သာခြင်းရှိပါမကြောက်ကြပါနဲ့ဘာမှမဖြစ်တော့ဘူးဆိုတဲ့သဘောမျိုးကိုသူဒီညမှာထပြီးတော့ပြောလိုက်တဲ့သဘောမျိုးရှိပါတယ်အကြောင်းမူကားတင်းပေါ်ဆုံးချင်းမှတပါတင်းတို့တွင်အဘဲသူမြတ်အသက်မဆုံးရအဘဲကြောင့်နီးဟူမူကားတဲ့နော်တင်းပေါ်ကတော့ဆုံးသွားလိမ့်မယ်တဲ့ဒါပေမဲ့ဘယ်သူမှဘာမှမဖြစ်စေရဘူးဆိုတဲ့အာမခံချက်ကိုသူပြောတဲ့အခါမှာလီလူလေးအန်အောတာပေါ့ဘာဖြစ်လို့ဒီလူကဒီလိုပြောလို့ရတယ်လဲဆိုတဲ့အချက်မျိုးနဲ့သူတို့ပြန်ကြည့်တဲ့အခါမှာသူကဘာပြန်ပြောလဲဆိုအဘဲကြောင့်နီးဟူမူကားငါကိုပိုင်တော်မူ၍
ငါကိုးကွယ်သောဘုရားသခင်၏ကောင်းကင်တမန်သည်ယနေ့ညတွင်ငါအနားမှပေါ်လာလျက်ပေါ်လူတင်သည်မစိုးရိမ်နှင့်ကဲတာဘရင်ရှေ့သို့ရောက်ရမည်ကျွန်တော်တို့သင်ခန်းစာလွတ်ကျမ်းချက်ဖြစ်ပါတယ်။သင်နှင့်အတူပင်လယ်ကူးသောသူအပေါင်းတို့ကိုဘုရားသခင်သည်သင်အားပေးတော်မူပြီဟုဆို၏တဲ့။ဒီနေရာမှာနော်ပေါ်လူတက်တေခံချက်တွေ့ရတယ်ကျွန်တော်ဒီကြမ်းချက်လေးဖတ်တဲ့အခါမှာယောနာကိုသွားတတိယရတယ်။ယောနာကိုသူများဖတ်တဲ့အခါမှာငါဖန်းဒီတင်းဘောပေါ်မှာပါတဲ့အချိန်မှာသူတို့တွေစုတောင်းကြတယ်စုတောင်းတဲ့အခါမှာနောက်ဆုံးမင်းလိုက်တဲ့အခါမှာနော်ယောနာစီကြတဲ့အခါမှာယောနာကဘာပြောလဲဆိုတော့ဘယ်သူလဲလို့မေးတဲ့အခါမှာဟေဘဲလူမျိုးဖြစ်တဲ့အကြောင်းနဲ့ထာဝရဖခင်ဖန်ဆင်းရှင်ဖခင်ကိုကိုးကွယ်တဲ့အကြောင်းသူအတိအလင်းပြောခဲ့ပါတယ်။အဲ့လိုပြောလိုက်တဲ့အချိန်မှာလူတွေဘလောက်သူ့ကိုရှိန်ပြီးကြောက်သွားတယ်လဲဆိုတဲ့အချက်ကိုကျွန်တော်သိဖို့လိုအပ်ပါတယ်။တချိန်တည်းမှာပဲဒီညမှာရှင်ပေါ်လို့ပါပြောတယ်ဆိုတော့အဘဲကြောင့်ဤဟူမူကငါ့ကိုပိုင်တော်မူ၍ဆိုတဲ့စကားလုံးသုံးပါတယ်ငါ့ကိုပိုင်တော်မူ၍ဆိုတဲ့အခါမှာအဲ့ဒီခက်အဲ့ဒီခါတုန်းကလူတယောက်ကိုလူတယောက်ကပိုင်တယ်ဆိုတော့ဖြစ်နိုင်တဲ့အခြေအနေရှိပါတယ်ဘာလို့ဆိုတော့ဂျွန်စနစ်ကိုကျင့်သုံးတဲ့အတွက်ကြောင့်ဖြစ်တယ်ဂျွန်တွေကသူတို့မှာတခင်ရှိတယ်ငါဟာဘယ်သူဘယ်ဝါဖြစ်တယ်ဆိုတဲ့အချက်ဒီညမှာရှင်ပေါ်လို့ကငါကဟေဘဲလူမျိုးဖြစ်တယ်ဘန်ဂျမင်မျိုးထဲကဖြစ်တယ်ဆိုတဲ့အချက်ကိုသူမပြောပြဘူးဘာဖြစ်လို့လဲဆိုတော့ဖယားမတိတဲ့လူတွေဖယားမရှိတဲ့လူတွေแท้မှသူပြောတဲ့စကားဖြစ်တဲ့ဆိုတော့ငါ့ကိုပိုင်တော်မူရေလို့ပြောတဲ့အခါမှာငါ့ကိုငါခုဖန်းခံရပြင်မဲ့စီဇာဘရင်စီငါဝင်ရမှာဖြစ်ပြင်မဲ့ငါ့ကိုစီဇာဘရင်မပိုင်ဘူးဆိုတဲ့အချက်ကိုလည်းသူပြောတာဖြစ်တဲ့အတင်းတော်တမိုင်းကိုလေ့လာတဲ့အခါမှာသူတို့ယောမတွေကခရိယန်တွေကိုတပ်ဖြတ်ရတဲ့အကြောင်းရင်းညှင်းဆဲရတဲ့အကြောင်းရင်းတွေတစ်ခုကတော့သူတို့ကိုမေးတဲ့အခါမှာသင်ဟာစီဇာကိုရွေးမလားယေရှုခရစ်ကိုယွေးမလားဆိုရင်သူတို့ယေရှုခရစ်ကိုပဲယွေးမယ်ဆိုတဲ့စကားကိုအများအားဖြေလို့ရှိပါတယ်ဒီညမှာပေါလုကဘာပြောလဲငါ့ကိုပိုင်တော်မူ၍လို့ပြောတဲ့အခါမှာသူနဲ့ဖယားဆက်ကြားထဲမှာဆက်ဆက်မှုကိုသူအထင်ရှားပြလိုက်တာဖြစ်တယ်ငါကိုးကွယ်သောဖယားဆိုတော့သူ့ကိုပိုင်ယုံမကောသူ့ဘက်ကလည်းသူကိုးကွယ်တဲ့ဖယားသခင်ဤကောင်းကင်တမန်ကြီးတဲ့အဲ့ဒီဖယားရဲ့ကောင်းကင်တမန်ကတဲ့နော်ယနေ့ညတွင်ငါနာမှာပေါ်လာပြီးတော့ပေါလုသင်မဆိုးရိမ်ပါနဲ့လို့ငါ့ကိုလာပြောတယ်ဒီတင်းဘောနေဟာစီဇာဘရင်စီတွားဝင်ရရုံမကောက်ဒီတင်းဘောမှာပါသမျှပါစင်ဂျာတွေအကုန်လုံးဟာတင်းလက်ထဲမှာဖျားပေးပြီလို့ပြောတဲ့အခါမှာအဆကရဲသူပြောထားတယ်ဒီတင်းဘောပြက်ကောင်းပြက်နိုင်တယ်နော်လို့သူပြောလိုက်တတိပေးလိုက်တဲ့အချိန်မှာမလိုက်နိုင်ဘူးဒါပေမဲ့တကယ်တမ်းတင်းဘောတခက်ခက်ခဲကြုံလာတဲ့အခါမှာသူကိုယ်တိုင်ကတော့တခါပြန်ပြောတယ်ငါတို့ဘာမှမဖြစ်ရဘူးဆိုတဲ့အချက်ကိုပြောတဲ့အခါမှာဒီတခါတော့သူတို့လက်ခံလို့ရတဲ့အခြေအနေမှာရှိသွားပြီဖြစ်ပါတယ်ဆိုတော့ငွေ24မှာအာ sorry 25မှာထို့ကြောင့်အချင်းလူတို့တက်တာချင်းရှိကြလောငါအာမိန်တော်မူသည့်အတိုင်းဖြစ်လိမ့်မည်ဟုငါသည်ဖျားသခင်ကိုအမိပြု၍ယုံချင်းရှိ၏ဖျားကိုအမိပြုပြီးတော့ငါယုံတယ်လို့သူပြောတယ်ဆိုတော့သူ့စကားမှာသူ့ကိုကောင်းကင်တမန်လာပြောတယ်ဆိုမဲ့သူကိုယ်တိုင်ကမယုံတန်တရားဖြစ်တာမျိုးမရှိဘူးသူကိုယ်တိုင်ကယုံတဲ့အကြောင်းသိရပါတယ်ဒီကနေ့တင်တဲ့ကျွန်ုပ်ကိုလည်းဖျားသခင်နှုတ်ကပတ်တော်ပေးထားတယ်ဒီနှုတ်ကပတ်တော်အဖြစ်တင်တဲ့ကျွန်ုပ်ကိုနေ့တိုင်းဖျားစကားပြောတယ်တင်ယုံပြီးတော့အဲ့ဒီယုံတဲ့အတိုင်းအသက်ရှင်ရဲ့လားပေါ်လူကတော့သူ့ကိုဘုရားသခင်ပြောလာတဲ့စကားအတွက်သူယုံပြီးတော့အသက်ရှင်ရတယ်။သို့တော်လည်းသုံးတစ်ခုသောကျွန်းပေါ်မှာတင်းပေါ်တင်၍ပြည့်ရမည်ဟုပေါ်လူဆို၏။တင်းပေါ်ပြည့်ရမယ့်ပုံစံနဲ့တန်ရှင်းသောကောင်းကင်တမန်ကသူ့ကိုပြောပြပြီးဆိုတဲ့အချက်ကိုဒီနေ့မှာတာ၍ထင်ရှားစွာတွေ့ရပါတယ်။ဆိုတော့တင်းပေါ်လည်းပြတ်မယ်ဒါပေမဲ့ငါတို့တယောက်မှမတည်ဘူးလို့သူပြောလိုက်တာဖြစ်တယ်။ငွေ29တန်းမှာဘယ်လိုရေးထားလဲဆိုတော့34ရက်မြောက်သောနေ့ညရောက်သောအခါဆိုတော့34ရက်မြောက်သောနေ့ဆိုတော့သူတို့စပြီးတော့လေမုန်တိုင်းကြပြီးတဲ့နောက်14ရက်ဖြစ်သွားပြီဆိုတဲ့အချက်ကိုသိရတယ်။ငါတို့ဒီအာဒရီပင်လယ်တွင်အရက်လေးမျက်နာတို့လူးလာသွားကြစဉ်တကောင်းအချိန်၌တဆုံတစ်ခုသောကမ်းအနီးတို့ရောက်လူသည်ဟုတင်းဘောသားတို့သည်ထင်မှတ်သဖြင့်တဆုံတစ်ခုသောကမ်းသားကိုရောက်နေပြီဆိုတဲ့အချက်ကိုမမြင်ရဘဲဘယ်လိုသိတယ်လဲဆိုတော့ကမ်းသားကတ်လာပြီဆိုရင် तू ကရေနဲ့ကမ်းကိုစောင်းတဲ့အတန်ပေါ့နော်ရေကကမ်းကိုနှစ်ပါးကိုပုတ်တဲ့အတန်သူကြားဟန်ရှိပါတယ်အဲ့ဒီအတွက်ကြောင့်ရေကိုစမ်းလင်အလံ20ရှိဒီကိုတွေ့ကြဤအစောရေအနှက်ကအလံ20ရှိသေးတယ်ထို့မှဆိုးစီးလွန်ပြန်လင်တဖန်ရေကိုစမ်းရင်35လံရှိဒီကိုတွေ့ကြဤကြောက်ကိုတိုက်မိမီဆိုးရင်တော့ကြောင့်တင်းဘောပဲ့မှာကြောက်စူးလေးလက်ကိုချ၍မိုးလင်းပါစေဟုဆုတောင်းကြဤနော်ဆိုတော့ဒီညမှာသူတို့ကြောက်စူးတွေချလိုက်တယ်မိုးမြင်မြင်လင်းပါစေလို့ပြောတယ်ဒါပေမဲ့မိုးလင်းပေမဲ့နေမမြင်လမမြင်ဖြစ်ခဲ့တဲ့14ရက်မှာပြန်စဉ်းစားကြည့်မယ်ဆိုရင်နေ့ချိန်လားညချိန်လားသူတို့မသိခဲ့ဘူးဖြစ်တယ်ဒါပေမဲ့ဒီနေရာမှာသူတို့စိတ်ထဲမှာတော့မြန်အလင်းတွေ့ချင်းလပြီးဆိုတဲ့အချက်ကိုသိရတယ်တင်းဘောသားတို့ဒီတင်းဘောကိုစွန့်သွားမိဟုအကြံရှိသည်နဲ့
သင်ဘောလို့သွား၍ဒူကြောက်စုချက်ဟန်ပြုတ်လက်တမန်ကိုရှော့စင်တွင်တဲ့။နော်ဒီနေရာမှာတခုရှိတယ်။ပေါ်လူကတတိပေးထားတယ်ငါတို့အားလုံးလွတ်မယ်လို့ပြောထားတယ်။ဒါပေမဲ့သူ့ရဲ့ဒီသင်ဘောပေါ်မှာလာတဲ့လူတွေအားလုံးရဲ့ပူးပေါင်းပါဝင်မှုသူတို့အားလုံးအသက်အန္တရာယ်ကနေကင်းဝေးဖို့အတွက်ပူပေါင်းပါဝင်မှုကိုပေါလုကတောင်းဆိုလိုက်တာဖြစ်တယ်။ဒီနေ့ပထမဆုံးသောသူ့ရဲ့တောင်းဆိုချက်ကပါလဲဆိုတော့ပေါလုကဤသူတို့ဒီသင်ပေါ်၌မနေလင်သင်တို့ဒီချမ်းသာမရနိုင်ကြဟုတတ်မူမဆိုင်စစ်သူရဲတို့အားဆို၏ဆိုတော့ဒီသင်ပေါ်သားတွေကသူတို့ကနော်ကြောက်စူးချတယ်လို့ဟန်ဆောင်ပြီးတော့တံပန်းကိုချပြီးသူတို့ကမ်းကိုကတ်ဖို့ကူးသွားတော့မယ်လို့စဉ်းစားတဲ့အချိန်မှာပေါ်လူကတော့တတိပေးလိုက်တယ်ဒီလူတွေသာထွက်ပြေးသွားရင်ငါတို့အားလုံးသိမ့်မယ်လို့သူကပြောလိုက်တဲ့အခါမှာသူအခါစစ်သူရဲတို့ဒီတပန်ကျိုးကိုခုတ်ဖြတ်၍ချလိုက်ကြ၏ဆိုတော့ဒီနေရာမှာစစ်သူရဲတွေမပြောဖို့ဆိုနေလာပြီးတော့အကုန်လုံးကိုတင်းဘောထဲကိုဝင်ခိုင်းပြီးတော့အကုန်တပန်ကျိုးတွေဖြတ်လိုက်တယ်ဆိုတော့တပန်တွေဒီတင်းဘောတွေလှေတွေအကုန်လုံးကိုသူဖြုတ်ချလိုက်တဲ့သဘောမျိုးကျွန်တော်တွေ့ရပါဒီနေရာမှာကျွန်တော်မြမစစ်သူရဲဘရင်တော်တို့အဖွဲ့ကိုတတိယပါတယ်သူတို့ကတော့ဖောင်ဖြက်ပြီးတော့စစ်တိုက်ခဲ့တယ်ဆိုတော့တွေ့ရတယ်ဖောင်ဖြက်လိုက်တဲ့အခါမှာငါတို့ဘယ်လိုပြန်သွားမလဲဆိုတော့ပြန်မယ်ဆိုတော့စိတ်ဓာတ်ကိုမရှိတော့ဘဲနဲ့စစ်ကိုနိုင်အောင်တိုက်ရမယ်ဆိုတဲ့အချက်ကိုရှိတယ်လို့မျိုးပဲဒီနေရာမှာတင်းဘောသားတွေအားလုံးကိုတပန်ဖြက်လိုက်တဲ့အခါမှာတင်းဘောသားတွေစိတ်တွေကအကုန်လုံးကဒီတင်းဘောကိုဘယ်လိုရှေ့ဆက်လို့ရမလဲဆိုတော့အချက်ကိုပဲခေါင်းထဲမှာဝင်ရောက်စေတယ်ဆိုတာတနည်းအားဖြင့်တေသူရှင်မကွာဖြစ်ရမယ်ဆိုတဲ့တလုံးတော့ဖြစ်ရမယ်ဆိုတဲ့အခြေအနေမျိုးကိုသူတို့ကိုစစ်သားတွေကဖန်တီးပေးလိုက်တဲ့အကြောင်းတွေ့ရပါတယ်ပထမတတိပေးချက်ဒါမှမဟုတ်ပထမအတူတူလှုပ်ဆောင်ရမယ့်အရာကတင်းဘောသားတွေကထွက်မပြေးရဘူးဆိုတဲ့အချက်ဖြစ်တယ်ဒုတိယအနေနဲ့33မှာငယ်33မှာမိုးလင်းလူသောအခါအစာကိုစားစေခြင်းကပေါ်လူဒီလူအပေါင်းတို့ကိုတိုက်တွန်းလျက်တင်းတို့ဒီ34ရက်ပတ်လုံးမျောလင့်၍ယနေ့တိုင်အောင်အစာမစားဘဲငတ်မွတ်လျက်နေကြ၏ထို့ကြောင့်အစာစားကြလောစားလျင်ချမ်းသာရခြင်းအကြောင်းဖြစ်လိမ့်မည်တင်းတို့စံချီတပင်မြမပြည့်စည်ရဟုဆိုပြီးလင်ပေါ်လူဒီမုံကိုယူ၍ထိုသူများရှေ့၌ဘုရားသခင်၏ကျေးဇူးတော်ကိုချီးမွမ်းပြီးမှမှုကိုဖဲ့၍စားလေထိုသူအပေါင်းတို့သည်လည်းစိတ်သက်သာခြင်းရှိ၍အစာကိုစားကြ၏ဆိုတော့ဒီဆက်လက်ရက်အတွင်းမှာကမ်းမမြင်လမ်းမမြင်ဖြစ်တဲ့အချိန်နေမမြင်လမ်းမမြင်ဖြစ်တဲ့အချိန်မှာအစာပါမစားတဲ့အခါမှာဘလောက်ပင်ပန်းမလဲဘလောက်ကြောက်စရာကောင်းမလဲကျွန်တော်အစာမစားရဘူးဆိုရင်ကြောက်စရာမရှိတာတောင်မှတုံနေကြတယ်ဆိုတော့သူတို့ဘလောက်ချမ်းပြီးတော့ဘလောက်တုံပြီးတော့ဘလောက်ကြောက်ပြီးတော့ဘလောက်ပိုက်စားမလဲဆိုတော့ခံမှန်းလို့ရပါအဲ့မှာရှင်ပေါလုကသခင်ယေရှုလိုပဲဂယုနာတက်တယ်ဒီလူတွေအစာစားပါစေဆိုပြီးတော့နင်တို့အစာစားမယ်ဆိုရင်ချမ်းသာရမယ်လို့သူပြောလိုက်ပါတယ်ဆိုလိုတာကသူတို့ရဲ့ပူပေါင်းလှုပ်ဆောင်ခြင်းဘုရားသခင်ဂတိပေးထားတာမှန်တယ်ဒါပေမဲ့သူတို့ရဲ့ပူပေါင်းလှုပ်ဆောင်ခြင်းတော့တယ်ဘာတွေပူပေါင်းရမလဲဆိုတော့တက်တင်းပေါ်သားတွေထွက်မပြေးရအောင်နင့်အစာစားရမယ်ဆိုတော့အမေရောက်လာတာဖြစ်တယ်အဲ့ဒီတော့သူတို့တွေအစာစားပြီးတော့စိတ်တက်တာရရတဲ့တင်းပေါ်လူကဘလောက်ထိဂတိပေးလဲဆိုတော့သပင်တစ်ချောင်းတောင်မှမပြည့်စည်ရဘူးဆိုတော့ဂတိကိုပေးလိုက်တဲ့အတွက်ကြောင့်စိတ်တက်တာရရသွားတယ်ဆိုတော့တွေ့ရပါတယ်အငယ်ပြီးတော့နောက်တစ်ခုကျွန်တော်ပြောပြချင်တာပေါ်လူအနေနဲ့ပေါ်လူအကြောင်းမပြောခင်တင်းအသက်တာပြန်စဉ်းစားကြည့်မယုံကြည်သူတွေကြားထဲမှာတင်းကိုနောက်တင်းနောက်ကိုလိုက်နေတဲ့လူဒါမှမဟုတ်တင်းဆိုးမိုးနိုင်တဲ့လူတွေကြားထဲမှာသူတို့တွေယုံကြည်သူမဟုတ်ဘူးအစာစားတော့မယ်တင်းစုတောင်းလာအဲ့သူတို့တွေယုံကြည်သူမှမဟုတ်ဘူးသူတို့စားပါစေငါတို့အတီးတန့်စားလိုက်မယ်ငါဖယားငါခေါ်မယ်ပေါ့နော်ကိုကနဲ့ကိုစုတောင်းတာမျိုးလုပ်တလားဒီမှာရှင်ပေါလုကအင်မတန်မအံ့ဩစရာကောင်းတယ်နော်အကုန်လုံးကိုထမင်းစားဖို့ဖိတ်လိုက်တယ်နော်ဆိုတော့အယောက်ပေါင်း190ဆိုတော့300လောက်နီးပါးရှိတဲ့လူထုကြီးကိုခေါ်ပြီးတော့ထမင်းစားဖို့ဖိတ်လိုက်တယ်သူတို့တပြိုင်တည်းအကုန်လုံးထမင်းသူစားကြတယ်မစားကြဘူးတော့မသိဘူးတေချာတာကတော့ရှင်ပေါလုကအစာမစားခင်စုတောင်းတယ်ဆိုတဲ့အချက်ယေရှုတော်ချီးမွမ်းတယ်ဆိုတဲ့အချက်ကိုသိတဲ့အခါမှာရှင်ပေါလုရဲ့ရဲဝံခြင်းနဲ့သူတို့ကိုနော်ဖယားသခင်ပေးတဲ့ဗျာဒိတ်ယူပါယုံအားဖြင့်ဝိညာဉ်တော်ဝိညာဉ်ရေးရာပိုင်းမှာသူတို့ကိုဆွဲခေါ်သွားတယ်ဆိုတဲ့အချက်ကိုတွေ့ရတာဖြစ်ပါတယ်အင်မတန်မှပေါလုအသက်တာကနော်ထိုင်လျက်နေပြီဖြစ်စေထလျက်နေပြီဖြစ်စေအိတ်လျက်နေပြီဖြစ်စေဘယ်နေရာရောက်ရောက်ဘယ်လိုအခြေအနေမျိုးမှာပဲရှိရှိဧဝံဂေလိဟာနံပါတ်1ဖြစ်တယ်ဖယားကိုသာနံပါတ်1အမြဲတမ်းထားတဲ့သူရဲ့အသက်တာဖြစ်တယ်တချိန်တည်းမှာပဲဖယားကိုဒီလောက်ဥထိတ်ထားတဲ့လူကဘာဖြစ်လို့ဒီလိုဒုက္ခမျိုးကြုံရတယ်လဲဆိုတော့မေခွန်းရှိရင်ရှိပါလိမ့်မယ်ဒါပေမဲ့ဖယားအပေါ်မှာဆက်လက်တစ္ဆာရှိတော့ကြောင့်၎င်းဒုက္ခပြဒနာများဒီဘုံထင်ရှားစရာဖြစ်စေပါအာမင်ကျွန်တော်တို့တ
တမန်တော်ဒီတမန်အကျမ်းစာထဲမှာရှိတဲ့လူတွေအားလုံးကိုကြည့်သူတို့ရဲ့ပြစ်ဒဏ်နာလို့ခေါ်တဲ့အရာတွေအပေါ်မှာသူတို့ပျက်စီးသွားခြင်းလဲသွားခြင်းရိမ့်ရိုင်သွားခြင်းမရှိတဲ့အချိန်တိုင်းမှာဖရာဘုံတော်ထင်ရှားပါတယ်ဥပမာယောသဆိုရင်နော်သူမတရားဆွဆွဲခြင်းခံရတဲ့ထောင်ထဲမှာကြားတယ်သူညီကိုရဲ့မုန်းတဲ့ဖျက်စီးတယ်ဒါပေမဲ့သူဟာမမမမရက်တည်တဲ့အတွက်ကြောင့်ရောင်းရိပ်ဝယ်ရိပ်မရတော့လူငယ်တူဖြစ်တဲ့အတွက်ကြောင့်ဖရာဘုံတော်ထင်ရှားတယ်သူအားဖြင့်ဒန်ယေလတို့အဖွဲ့လဲသူများစားတယ်လို့မစားဘဲနဲ့မမမမယက်တည်တဲ့အချိန်မှာသူတို့ကိုအမျိုးမျိုးဒုက္ခပေးဖို့အတွက်သူတို့ကြုံရသောအခါမှာမမမမဆက်တဲ့ယက်တည်တော့ကြောင့်သူတို့ဟာဖခင်ရဲ့ဘုန်းတော်ထင်ရှားစရာဖြစ်စေပါတယ်ဒီကနေ့တင့်အသက်တာမှာလဲပြဿနာကြုံလာပြီးခက်ခဲကြုံလာပြီးဆိုရင်အဲ့ဒီခက်ခဲကိုအခက်ခဲလို့ပဲမမြင်ဘဲနဲ့ဖခင်ဘုန်းတော်ထင်ရှားစရာဖြစ်ရလိမ့်မယ်ဆိုပြီးတော့ဖခင်ကိုဆက်လက်ပြီးတော့ဆက်ကပ်ပါဖခင်အပေါ်မှာတစ္ဆာပြတ်သွားခြင်းရိမ့်ရိုင်သွားခြင်းမရှိဘဲနဲ့မှန်ကန်သောလမ်းကိုဆက်လက်လျှောက်ပါအဲ့ဆိုဘုရားသခင်တင့်ကိုချီးမြှောက်ပြီးတော့ထိုးပျက်စီးသောအရာကိုဘုံတော်ထင်ရှားစရာဖို့လို့ငါဘုရားပြင်ဆင်ပေးမယ်လို့ကျွန်တော်အနေနဲ့ဆက်လက်ပြီးတော့ပြောပြခြင်းနဲ့အငယ်30ခွန်မှာထိုးတင်ပေါ်၌ပါတော်သူများတို့ဒီအရေးအတွက်အားဖြင့်209ကျိတ်6ရောက်ရှိတည်းနော်196ရောက်ရှိတယ်ဝါစွာစားပြီးမှဆန်စပါးကိုပင်လယ်ထဲသို့ပစ်ချ၍တင်ပေါ်ကိုပေါ့စေကြ၏ဆိုတော့သူတို့စီးလာတဲ့တင်ပေါ်ကဆန်စပါးကိုတဲတဲ့တင်ဘောဆိုတာတစ်ချက်ကျွန်တော်သိရပါတယ်36မှာမိုးလင်းသောအခါထိုအရက်ကိုမသိတော့လဲဒေါင်ကွေ့တစ်ခု၌တင်ဘောစိတ်ရှိသည်ကိုမြင်သောကြောင့်တင်ဘောကိုအထဲသို့တွင်းနိုင်လင်တွင်းမီဟုအကြံရှိကြ၏ကြောက်စူးတို့ကိုလွင့်၍ပင်လယ်ထဲသို့ချလိုက်ပြီးမှတက်မတို့ကိုဆိုင်းသောကြိုးများကိုဖြည့်၍ရက်ကိုလှေဖြင့်ဖြန့်ဖွင့်လျက်ကမ်းနာသို့တိုက်သွားကြ၏ရေဆိုင်ရာသို့ရောက်လင်တင်းဘောကိုဘောင်ပေါ်တောင်ပေါ်မှာတင်စေ၍ဥမလုတ်ပဲနေသဖြင့်ပဲ့ကိုလိုင်းတဘိုးရိုက်သောကြောင့်ဂျိုဤထိုအခါအချင်းခံသောသူတို့သည်ကုန်းတို့ကူးပြေးမိကိုစိုးရိမ်သောကြောင့်စစ်သူရဲတို့သည်တတ်မိဟုအကြံရှိကြ၏တတ်မှုသည်ပေါ်လူကိုချမ်းသာစေခြင်းကအလိုရှိသဖြင့်စစ်သူရဲ၏အကြံကိုမြစ်တား၍ကူးနိုင်သောသူတို့သည်အရင်ဆင်း၍ကုန်းတို့သွားစေခြင်းက၎င်းကျင်းသောသူတို့သည်ပြင်ပြားမှဆ၍တင်းမောသားများကိုစီးစေခြင်းက၎င်းစီရင်လေ၏ထို့တို့လူအပေါင်းတို့သည်ဘေးနှင့်လွတ်၍ဂုံးပေါ်တို့ရောက်ကြ၏ဒီနေရာမှာလည်းနောက်ထပ်ဖူးပေါင်းပြီးလှုပ်ဆောင်စရာအချက်တွေရှိပါတယ်ဒါကတော့ဘာလဲဆိုတော့တင်းမောကြီးကကမ်းကိုကတ်လာပြီးတော့ဖြစ်တဲ့အခါမှာနော်လိုင်းကရိုက်ပြီးတော့သူတို့ရဲ့ပဲ့ကြီးကျိုးသွားတဲ့အကြောင်းကိုပဲ့ရိုက်ကျိုးတဲ့အကြောင်းကိုတွေ့ရပါတယ်အဲ့ဒီခါမှာတင်းမောကြီးပြက်တော့မယ်ဖြစ်တဲ့အတွက်ကြောင့်ပြက်နေပြီဖြစ်တဲ့အတွက်ကြောင့်အကျဉ်းသားတွေထွက်ပြေးလွတ်မြောက်သွားမှာကိုစိုးရိမ်တဲ့အတွက်စစ်သားတွေကအကျဉ်းသားတွေအကုန်လုံးတတ်ဖို့ပြင်ဆင်လာတာတွေ့ရပါတယ်အဲ့ဒီအချိန်မှာခုနကဖျားလူကိုချစ်သောယူလီကပေါ်လူကိုတနာတဲ့အတွက်ကြောင့်သူတို့တတ်ရင်အကုန်လုံးတတ်ရုံပေါ်လူပါပြီးတော့သူတတ်မှာဖြစ်တဲ့အတွက်ကြောင့်ပေါ်လူကိုစာနာတဲ့အတွက်ကြောင့်အကုန်လုံးကိုမတတ်ဖို့အတွက်အမိန့်ပေးလိုက်ပါတယ်ဒီနေ့မှနောက်ထပ်တစ်ခုတတိယဖို့ကလူတယောက်သောသူကြောင့်အပြစ်လောကကြီးထဲဝင်လာတယ်လို့ပဲလူတယောက်သောသူကြောင့်လူမြောင်များစွာအသက်ချမ်းသာရာရတယ်ပေါ်လူအတွက်ကြောင့်နော်အချင်းသားတွေအားလုံးဒီနေရာမှာအသက်ချမ်းသာခွင့်ရတယ်ဆိုတဲ့အချက်ကိုသိရပါတယ်ပြီးတော့နောက်သက်တစ်ခုကကျွန်တော်တတိယအောင်မလားမသိပေါ်လူနဲ့တီလာညတကောင်ကြီးမှာတချင်းဆိုတာနော်တမန်တော်ဝိတုခိုင်းခိုင်းဆက်ချောင်းငွေ25ကနေ29ထဲမှာပေါ်လူနဲ့တီလာတကောင်မှာဖခင်ရဲ့ဂုဏ်တော်ကိုချီးမွမ်းလိုက်တဲ့အခါမှာထောင်တွေပြက်ပြီးတော့နော်ထောင်မူကြီးထွက်လာပြီးတော့သူအချင်းသားတဲ့အကုန်လုံးထွက်သွားပြီးထင်ပြီးတော့သူ့ကိုယ်သူတတ်ဖို့စူးစမ်းခဲ့ပါတယ်ဒီနေရာမှာလဲသူ့အချင်းသားတွေပြေးလို့လွတ်သွားမှာဆိုလို့အကုန်လုံးကိုတတ်ပစ်ဖို့ဒီယောမစစ်သားတွေစူးစမ်းခဲ့ပါတယ်ယောမတွေရဲ့စစ်သားတွေတစ္ဆာဆောင်မှုကိုဒီနေရာမှာတွေ့ရပါတယ်တစ်ချိန်တည်းမှာပဲပြန်တတိယဇာကောင်းတာဘယ်လောက်ရည်ဇာကောင်းတယ်လဲဆိုတော့သခင်ယေရှုရဲ့အလောင်းကိုတင်းကြိုင်းမှာစောင့်တဲ့စစ်သားတွေကတော့ယေဘရဟိတ်စီမှာသွားပြောတဲ့အချိန်မှာသူတို့ကိုလက်ပေးပြီးတော့ပတ်ဆံယူပြီးတော့ဘာပြောခိုင်းတယ်လဲဆိုတော့ကျွန်တော်တို့အိတ်နေတဲ့အချိန်မှာသူ့တပည့်တော်တွေကအလောင်းလာခိုးသွားပါတယ်လို့လိန်ခိုင်းပါတယ်စဉ်းစားကြည့်ရင်ဒီလောက်တစ္ဆာရှိပြီးတော့အသေးသူ့အသက်တောင်မှနော်တကယ်လို့များထောင်ကလူတွေလွတ်သွားရင်သူတို့စောင့်ထိန်ရတဲ့လူတွေလွတ်သွားရင်သူတို့အသက်နဲ့ချီပြီးတော့ပေးရတဲ့အချက်ကိုကြည့်ချင်းအပြင်သူတို့ဟာအိတ်ငိုက်မှာမဟုတ်ဘူးဆိုတဲ့အချက်ကိုကျွန်တော်သိရပါတယ်ဆိုတော့ကျွန်တော်ပြောချင်တာကတော့ဒီညမှာသူတို့ကအသက်ပေးပြီးတော့ဒီတာဝန်ကိုထမ်းဆောင်ရတဲ့အကြောင်းကိုဆိုသိရပါတယ်အဲ့ဒီအထွတ်ကြောင့်ရှင်ပေါလုပြောတဲ့ကျွန်တော်တို့ဒီကွာလောက်ဆောင်ရမယ်ဆိုတဲ့အချက်ထဲမှာပထမတစ်ခုကတော့ကျွန်တော်ပြောပြသားတိုင်းပဲဒီတင်ပေါ်သားတွေတို့မထွက်ပြေးရဘူးဒုတိယတစ်ခုကတော့တို့ထမင်းစားရမယ်အဲ့ဒါမှအားရှိမယ်အဲ့ဒါမှရေကူးနိုင်မယ်
တတိယတစ်ချက်ကတော့သင်္ဘောသားတွေကိုဒီစစ်သားတွေကအချင်းသားတွေမတိုက်ရဘူးဆိုတဲ့အချက်တွေ့ရပြီးတော့ဇရုတ်ထတစ်ခုကတော့ကျွန်းတော်သူတို့ဒီပြင်ပြမှာစာရေးသင်္ဘောတစားများစီးပြီးတော့ဟိုဘက်ကူးကြတယ်လို့ပြောတဲ့ခါကိုယ့်အနေကိုကူးပြီးတော့ဟိုဘက်ကန်းကိုတယောက်နဲ့တယောက်ကူညီမှစပြီးတော့လုတ်ကင်ဖို့အတွက်နောက်ဆုံးတစ်ခုဖြစ်ပါတယ်ဆိုတော့ဒီအချက်၄ချက်ကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဖျားရက်ကဲတင်ချင်းဂတိတော်ရှိပေမဲ့လို့ကိုယ့်ဘက်ကနေလှုပ်ဆောင်ဆရာရှိတဲ့ဟာတွေကိုကလှုပ်ဆောင်ရမှာဖြစ်တဲ့ကိုလှုပ်ဆောင်ဆရာလှုပ်တဲ့အတွက်ကြောင့်ဖျားကကဲတင်နိုင်တာမျိုးမဟုတ်ဘူးတစ်ဖက်မှာကိုလှုပ်ဆောင်ရတဲ့အပိုင်းကိုလှုပ်တဲ့အတွက်ကြောင့်ဖျားကဖျားရက်ကဲတင်ချင်းကျွန်တော်စီရောက်လာတာမဟုတ်ဘူးဖျားသခင်ရဲ့ကဲတင်ချင်းအခမဲ့လာတာဖြစ်တယ်ဒါပေမဲ့ကျွန်တော်ဘက်ကလှုပ်ရမယ့်အရာကျွန်တော်လှုပ်ရမှာပဲဖြစ်တယ်ဆိုတော့ပြောပြချင်းပါတယ်ဒီနေရာမှာဆက်လက်ပြီးတော့ကျွန်တော်ဆက်သွားမယ်ဆိုအင်္ဂါနေ့မှာမေလိတေကျွန်း၌ရှိစဉ်ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဒီကျွန်းကတော့ကျွန်းငယ်လေးဖြစ်ပါတယ်ဒါကအင်္ဂါနေ့ခေါင်းစဉ်ကွဲဖြစ်ပါတယ်ဒီအချက်ကိုကျွန်တော်တို့တမန်တော်ဝိတုခိုင်း28အငယ်1ကနေ30 ठी လေ့လာတော့မှာဖြစ်ပါတယ်ဒီကျွန်းပေါ်မှာသူဘယ်လိုရောက်ရှိသွားတယ်လဲဆိုတဲ့အချက်နဲ့ကျွန်းပေါ်မှာဘာတွေဖြစ်ဖြစ်တယ်လဲဆိုတဲ့အချက်ကိုကျွန်တော်စမ်းစာထဲမှာပဲကျွန်တော်ဆက်လက်ပြီးတော့ခတ်တွတ်တွတ်ကလေးဖတ်ပြီးတော့ကျွန်တော်ပြောပြချင်းပါတယ်ဒီကျွန်းကလေးကတော့မိုင်ပေါင်း20လောက်ရှည်တဲ့ကျွန်းဖြစ်တဲ့12မိုင်လောက်သူ့ရဲ့အနံက12မိုင်လောက်ရှိတဲ့ကျွန်းလေးတစ်ခုဖြစ်ပါတယ်မထင်ရှားတဲ့ကျွန်းလေးဖြစ်ပါတယ်ဆိုတော့အငယ်28တက်မှာကုန်းပေါ်လို့ရောက်တော့အခါထိုကျွန်းကမေလိတေကျွန်းဖြစ်ဒီကိုတိကြ၏မြို့မိုးရွာ၍ချမ်းသောကြောင့်လူရိုင်းတို့သည်မီးမွေးပြီးလင်ငါတို့အပေါင်းကိုလက်ခံ၍အထူးသဖြင့်ကျေးဇူးပြုကြ၏ကဲဒီနေ့မှလူရိုင်းတို့တုံးထားတာတွေ့ရပါတယ်ရှင်လူကဟာလူတန်းစားကိုခွဲခြားတဲ့လူတွေထဲမှာသူမပါပါဘူးဒီမှာလူရိုင်းလို့ပြောတဲ့အကြောင်းသူကဖွင့်ဖွင့်လင်းလင်းနဲ့သူတို့ရဲ့အခြေအနေကိုပြောတာဖြစ်တယ်ဒါပေမဲ့လည်းတစ်ချက်ထဲမှာဒီလူရိုင်းတွေမှာမရိုင်းတဲ့ကျင့်တလေတစ်ခုရှိတာကတော့ဘေးဒုက္ခရောက်လာတဲ့လူတွေကိုချမ်းနေတဲ့လူတွေကိုမီးမွေးပြီးတော့ဧည့်ခံတဲ့အကြောင်းသူတို့မှာအင်ဂျီအပူမရှိရှာဘူးထင်ပါတယ်အဲဒီအတွက်ကြောင့်မီးမွေးပြီးတော့သူတို့အင်ဂျီမြင်မြန်ချောက်အောင်ကူညီတဲ့အကြောင်းတခါတလေကြာရင်လူအတိုင်းဝိုင်းကြီးကတောရွာတွေရောက်ပြီဆိုရင်တယောက်နဲ့တယောက်အဲဝတ်ကြေတာပို့ပြီးတော့ကောင်းမွန်ပြီးတော့မြုပ်တွေလူတန်းစားတွေမြင့်မားလာတဲ့စာဝတ်နေရေးလူမှုလူနေမှုအဆင့်အတန်းမြင့်မားလာလူတွေယဉ်ကျေးလာတယ်လို့ခန့်မှန်းစရာရှိတဲ့ထင်စရာရှိတဲ့လူယဉ်ကျေးမှုပိုပြီးမြင့်မားတယ်မြုပ်ထဲရောက်လာပြီဆိုရင်လူတယောက်နှစ်ယောက်ဧည့်သည်တယောက်နှစ်ယောက်တောင်မကြွေးမွေးနိုင်တဲ့အခြေအနေမှာမြုပ်ပြကလူတွေဖြစ်တတ်ပါတယ်ဒီမှာလူရိုင်းလို့ပြောပေမဲ့လည်းဧည့်သည်ပေါင်းနော်296ယောက်ကိုဂျိုဆိုဧည့်ခံခဲ့တယ်ဆိုတဲ့အချက်ကိုတွေ့ရတဲ့အခါမှာလူသားရိုင်းတာဖြစ်တဲ့စိတ်ကတော့မုံမြတ်တဲ့အကြောင်းတွေ့ရတယ်။အငယ်၃မှာပေါ်လူဒီထင်းကိုစု၍တိန်း၍စုတိန်း၍မီးပေါ်မှာထဲ့စဉ်တွင်ဆိုတဲ့အချက်ကလေးကျွန်တော်နည်းနည်းသင်ခန်းစာယူဆချင်းပါတယ်။ပေါ်လူဟာသင်္ဘောပေါ်မှာဘူကြီးဖြစ်နေပြီ။ဘာဖြစ်လို့လဲဆိုတော့ तू ပြောတဲ့အတိုင်းဖြစ်လာတယ်။အခုအချိန်မှာဆိုရင် तू ကဒုက္ခနဲ့များနိုင်ရှင်ကြည့်မယ်ဆိုရင် तू များကမာမီးလုံပြီဆိုရင်သူ့ကို तू များဇပွဲယူပြီးတော့ကလာထိုင်ယူပြီးတော့သူ့ကိုပေးထိုင်ရမယ့်အခြေအနေမှာကျွန်တော်ရှိတတ်ပါတယ်ဒါပေမဲ့ပေါ်လူအခြေအနေလေးကနော် servant leadership လို့ခေါ်တဲ့နှိမ်ချပြီးတော့ဦးဆောင်တတ်တဲ့သဘောမျိုးသူ့မှာရှိတယ်လူပေါင်း296ယောက်ရှိတဲ့အထဲမှာမီးမွေးလိုက်တာနဲ့ချမ်းတယ်ဆိုပြီးတခါတည်းမီးလုံကျမဲ့လူတွေဘယ်လောက်ရှိမလဲခန့်မှန်းကြည့်ကြည့်ကျွန်တော်တင်းပေါ်ပြက်မယ်အကုန်လုံးချမ်းတုံတုံပြီးတော့ကန်ကကတ်လာတဲ့လူရိုင်းတွေမီးဖို့ထားမယ်ဆိုတော့လူတွေအကုန်လုံးကအာရင်ဆုံးချက်အောင်လုပ်ပဲဆိုပြီးတော့မီးဖို့ကတ်မှာပဲဒါပေမဲ့ရှင်ပေါ်လူကသူ့စိတ်ထဲမှာသူ့မီးမွေးထားတဲ့ဟာတေးငယ်နေလို့လည်းဖြစ်ဖြစ်နိုင်တယ်ဒါကိုကြည့်အောင်ဆိုပြီးတော့ထင်းသွားယူရှာတယ်ယူပြီးတော့ဒီထင်းလေးတွေကိုထားပြီးတော့လူတွေကိုနှွေးအောင်ဆိုပြီးတော့သူ့ရဲ့ဝိညာဉ်အတက်တာမြင့်မားလေလေလူကနှိမ်ချလေလေဆိုတော့တွေ့ရပါတယ်เนาะအခါအားလို့ဆိုတော့ကျွန်တော်ຢາດູတွေຍາລະပြီးဆိုရင်ອောက်ກະລູတွေ ને ສະກ້າຕ້ອງປ ્યો ລຸບໍ່ຍາດໍແດ່ກ້ອງສອງດີຊິຕັດປາແດ່ດັ່ງເປໍລຸອັດເຕດາກະເນາະຕູປ້ຽງແລ້ຄາຊາລົງກະງາຫ້າແດ່ຕໍາມັນດໍດີແທ້ມາອັງເງຊົງຜິດແດ່ລຸຕູປ ્યો ແດ່ນົາຖ້ານິດຈ້າລະແດ່ຄາມາງາຫ້າແດ່ຕັນຊິ້ນຕູດີແທ້ມາອັງເງຊົງຜິດແດ່ລຸປ ્યો ລະປາແດ່ນົາປາຍນິດປູ້ຈາລະແດ່ຄາມາງາຫ້າແດ່ອະປິດຕາດີແທ້ມາອະປິດອະຍາຊົງງາຫ້າອະປິດຕາຜິດແດ່ລຸປໍລຸຍະອັດເຕດາຕະພີ້ພີ້ກວຍຍຸດຕົວແດ່ສໍຕື່ຍາປາແດ່ကျွန်တော်တို့ရဲ့ဝိညာဉ်သက်သာမြင့်မားလာတဲ့နေ့မှာထောင်ထောင်ပြီးတော့ကျွန်တော်သွားသက်သလားနှိမ်ချပြီးတော့သွားသက်သလားဒီရှင်ပေါ်လူလိုခေါင်းဆောင်နော် Southern Leadership နှိမ်ချပြီးတော့အစေခံတဲ့ခေါင်းဆောင်မျိုးကျွန်တော်တို့အသင်းတော်ကျွန်တော်တို့ပတ်ဝန်းကျင်ကျွန်တော်တို့ community ကျွန်တော်ရက်ွက်တွေမှာ
လိုအပ်တယ်ဆိုတဲ့အချက်ကိုဒီနေ့မှာပြောပြခြင်းနဲ့နော်သူအဲ့လိုမျိုးထည့်တဲ့အချိန်မှာတဲ့မွေဆိုးဒီအငယ်သုံးမှာမွေဆိုးဒီမိငွေထဲကထွက်၍ပေါလုဤလက်ကိုတွယ်လျက်နေ၏ဆိုတော့မွေဆိုးလို့ရေးထားပါတယ်ဘယ်လိုမွေဆိုးအစိတ်မျိုးရှိမလဲဆိုတာမတိရပါဘူးတချို့ commentary တွေကတော့နော်မွေပွေးဆိုတဲ့အတိတ်ပဲမျိုးပေါက်အောင်သူတို့ပြန်ရေးထားတွေ့ရပါတယ်ဘာပဲပြောပြောမွေဆိုးလို့ရေးထားတဲ့တော့နာမည်မပြောပြတော့လည်းပဲဒီမွေဟာပေါက်ရင်ကျွန်တော်တို့အာတည်နိုင်တယ်ဆိုတဲ့အချက်ကိုဒီညမှာသူပြောပြချင်တာဖြစ်တယ်အဲ့ဒီမွေကနော်မီကိုထဲကနေထွက်လာပြီးတော့ပေါ်လူလက်ကိုတွေ့တယ်လူရိုင်းတို့ဒီမြင်လင်းတဲ့အဲ့ဒါကိုလူရိုင်းနဲ့သွားမြင်တယ်ဤလူကလူအသက်ကိုတတ်တော်သူအမှန်ဖြစ်ဤပင်လေဘေးမှလွတ်တော်လဲအသက်ရှင်စေခြင်းငါတရားဒီအခွင့်မပေးဟုအချင်းချင်းဆိုကြဤတရားဒီဆိုတော့သူတို့တွေကဘာနဲ့တူမလဲဆိုတော့ကိုလို့ရင်ကိုခံရမယ်ဆိုတဲ့အချက်ပြီးတော့သူတို့မှာတရားတစ်ခုတော့ရှိတယ်မကောင်းတာလို့ရင်ကျွန်တော်တို့ကိုအနောက်ကနေတကောက်ကောက်ပြန်လိုက်တယ်ဆိုတော့အချက်ကိုယုံကြည်နေတဲ့အခြေအနေမှာသူတို့ရှိနေတဲ့ဆက်ဆိုတော့အချက်ကိုသင်တို့သိရတယ်ပြီးတော့လူအသက်ကိုတတ်တယ်လို့သူတို့ထင်တယ်ဆိုတော့အချက်ကိုကြည့်ချင်းအဖြစ်တင်းဘောပေါ်ကနေလွတ်လာတဲ့ရာဇဝတ်လူတွေဟာဆိုရင်များသောအားဖြင့်เนาะလူတတ်မှုကျိုးလွန်တဲ့လူတွေဖြစ်နိုင်တယ်ဆိုတာကျွန်တော်ခန့်မှန်းလို့ရပါတယ်။ဘာပဲပြောပြောဒီလူရိုင်းတွေရဲ့ဝေဖန်ချက်ဟာကျွန်တော်တက်တာမှလည်းရှိနေတာပဲမဟုတ်လား။ကျွန်တော်ပတ်ဝန်းကျင်မှာကြည့်ကြည့်လိုက်လူတရားတစ်ခုခုဖြစ်ပြီဆိုရင်အဲသူတို့တွေအဲ့လိုဖြစ်လို့အဲ့လိုဖြစ်တာအဲ့လိုဖြစ်လို့အဲ့လိုဖြစ်တာကိုကိုယ်ထိုင်နဲ့သူမြောက်မဝေဖန်မိဘူးလား။အဲ့လိုပဲဒီလူရိုင်းတွေလည်းသူများကိုဝေဖန်မိတကြတာဖြစ်ပါတယ်။ဒါပေမဲ့ဒီဝေဖန်မှုကပြင်ပကနေကြည့်ချင်းအဖြစ်ဝေဖန်မှုဖြစ်တဲ့ကြောင့်သူရဲ့ပြင်ပပြောင်းလဲခြင်းအဖြစ်သူရဲ့ဝေဖန်မှုကတစ်ဖက်ပြန်ပြောင်းလဲသွားတယ်ဆိုတော့တွေ့ရပါတယ်။အငယ်ငါးမှာပေါ်လူဒီမွေကိုမိထဲတို့ခါချ၍အဘယ်ဘေးမြမတင့်သူဒီတကိုလုံးရောင်မီခဏချင်းတွင်လဲ၍တေးမီဟုထိုသူတို့သည်ကြာမြင့်စွာငတ်လင့်တော်လဲသူ၌မကောင်းသောအပြစ်တစုံတစ်ခုကိုမြမမြင်လင်တဘောပြောင်းလဲ၍ဤသူကနှစ်ဖယားဖြစ်သည်ဟုဆိုဟိဒီမှာနှစ်ဖယားဖြစ်တယ်လို့ပြန်ပြောပြန်တယ်ဆိုတော့ကျွန်တော်တတိယတာလူဒရမြို့သူနဲ့ဘာနာဘတ်စ်နဲ့ရောက်သွားတဲ့အချိန်မှာနော်အခန်းကြီး7ငယ်8ကနေ18မှာကျွန်တော်တွေ့ရတယ်ဘာနာဘတ်စ်နဲ့သူ့ကိုလူတွေကဖျားထင်ပြီးတော့သွားကိုးကွယ်ဖို့စူးစမ်းခဲ့အချက်ကိုဒီနေ့မှာပြန်ပြီးတော့တတိယစေပါတယ်။ဘာပဲပြောပြောဒီလူတွေကဒီလူရောင်မယ်ဒါမှမဟုတ်လဲသေးမယ်ဆိုပြီးသူတို့စောင့်ကြည့်နေတဲ့ဟန်တွေ့ရပါတယ်။အဲ့ဒါကျွန်တော်အံ့ဩနေတာသူတို့မှာအစိတ်ဖြည့်စေးတွေတခုခုဒီရှေးဦးတူနာပြုတ်နီးတွေတခုခုသူတို့မတ်တပ်ထားဘူးလား။ဒါမှမဟုတ်ရင်ပေါလုကဘာမှမဖြစ်လို့ပဲသူတို့ငေးပြီးတော့ကြည့်နေကြတာလား။ကျွန်တော်မသိရအောင်ရှင်လူကကိုယ်တိုင်နဲ့သူတို့နဲ့တူတူပါတာပဲရှင်လူကဆရာဝန်ကိုဆိုတော့သူ့အနေနဲ့ဒီအနာတခုမွေတခုမွေတကောင်ကြိုက်ပြီဆိုရင်ဘယ်လိုအစိတ်ထုတ်ရမလဲဆိုတော့အခြေခံလောက်တော့သူတတ်မှာပဲ။ဘာပဲပြောဓာရီအကုန်လုံးမရေးထားပဲနဲ့သူတို့အကြည့်ပြီးတော့မွေပိုက်ကြိုက်လိုက်တော့ဒီလူကလူတတ်တမအဲ့ဒါကြောင့်သူကမကောင်းတဲ့နေရာတခုကနေလွတ်နိုင်တော့လဲပဲဒီမှာနောက်ထပ်တခုနဲ့သူဂျုံပြန်တေကိုတေရလိမ့်မယ်။အဲ့လိုအမြင်မျိုးရှိတဲ့တစ်ချိန်တည်းမှာပဲအခြေအနေပြောင်းသွားပြီးတော့နှတာဖျားပဲဖြစ်ရမယ်ဆိုတော့သူတို့ရဲ့အမြင်ချက်ချင်းပြောင်းသွားတာကျွန်တော်တွေ့ရပါတယ်။နောက်ထပ်တစ်ခုဒီနေ့မတင်ခန်းစာယူနိုင်တာကသူကမွေကြိုက်တဲ့အချိန်မှာတခါတည်းခါချတယ်ဆိုတဲ့အချက်ကိုကျွန်တော်သိရပါတယ်ဆိုတော့ကျွန်တော်တို့ဘဝတွေမှာအပြစ်နဲ့ပတ်သက်ပြီးတော့ကျွဲကတ်လာပြီဆိုတော့ကျွန်တော်တို့ယုံကြည်သူတွေနဲ့ခါချဖို့လိုအပ်ပါတယ်နော်ဟိုလူစီပြောဒီလူစီပြောပြီးတော့အခြေမကင်မိလက်မကင်မိအဲ့ဒီအခြေအနေမျိုးမှာမရှိဘဲနဲ့ဂျေဇူးတော်ကြောင့်ဖခင်သခင်ရဲ့ဂျေဇူးတော်ကြောင့်ကျွန်တော်ယုံကြည်သူတူဟာဂျေဇူးတော်ကိုမြီခိုပြီးတော့ซาตานရဲ့တိုက်ခိုက်မှုတွေအားလုံးကိုခါချရမှာဖြစ်တယ်။အဆုံးစမ်းခြင်းကိုကျွန်တော်ခါချနိုင်ဖို့အရေးကြီးကြီးပါတယ်။သခင်ယေရှုခက်တော့ကသခင်ယေရှုကအချင်းซาตานငှားတော့သို့ဆုတ်လို့ဆိုပြီးတော့ပျော်ခဲ့တဲ့ဇကားကိုအမြဲတမ်းမှတ်ရစေခြင်းပါတယ်။တို့သက်တာမှာခါချစရာမွေဆိုးကဲတော့အစိတ်ပြင်းတော့အရာသက်တာမှာရှိနေပါသလား။ဒီကနေ့ခါချလိုက်ပါ။ဘာဖြစ်လို့ကျွန်တော်အသက်တာမှာဒီအရာကျွန်တော်ပေးပြီးတော့ရှိရမလဲဆိုတဲ့အချက်ကိုတတိယဆေးခြင်းနဲ့တိရော့ခန်းကြီး9အငယ်18မှာကျွန်တော်ဘယ်လိုအားပေးထားတယ်လဲဆိုတော့ဘုရားသခင်သားဖြစ်သည်မြတ်သောသူတို့ဒီဒုစရိုက်ကိုမပြုတ်တတ်ဒီကိုငါတို့တိကြ၏နောက်တစ်ပိုက်ကပို့ပြီးအရေးကြီးတယ်ဘုရားသခင်ဖြစ်ပွားစေတော်မူသောသူဒီမိမိကိုမိမိစောင့်ရှောက်သဖြင့်မာနတ်ဒီထိုသူကိုမထိမခိုက်နိုင်ရလို့ပြောပါတယ်ဘုရားသခင်ကိုစောင့်ရှောက်တော်သူဘုရားသခင်ကိုတိတော်သူတွေဘုရားသခင်ရဲ့ဘုရားသခင်ဖြစ်ပွားစေတော်သူမှန်ရင်ကိုကိုကိုဆောင်းလျှောက်နိုင်တယ်မာနကထာလာပြီးထိခိုက်လို့မရတဲ့အကြောင်းကိုဒီနေရာမှာပြောပြခြင်းပါတယ်အဲဒါကြောင့်တင့်သက်တာမှာမာနထိခိုက်စရာဆုံးစားနောက်ဆက်ခြင်းလာပါသလားဒီကနေ့ခါချလိုက်ပါဘုရားသခင်ရဲ့ဂယုနာကြောင့်တင်ခါချလို့ရတယ်အကြောင်းကိုကျွန်တော်အနေနဲ့တည်ရင်ကောင်းပါခြင်းပါတယ်
သူ့ကိုနှစ်ဖျားလို့ထင်လိုက်တဲ့အချိန်နေ ठी နော်ပေါ်လူကဘာမှဖြစ်သေးဘူးငယ်ခွန်မှာဘယ်လိုရေးထားလဲဆိုထိုအရက်နဲ့မနီးမဝေပုပလိအမည်ရှိသောကျွန်းတကြီးနေရာရှိပုပလိဆိုတဲ့လူတယောက်ရှိတယ်သူကကျွန်းတကြီးဖြစ်တယ်နော်ထိုသူသူတကြီးဒီငါတို့ကိုလက်ခံ၍၃ရက်ပတ်လုံးကောင်းမွန်စွာလှုပ်ကြွေးပြုစုလေ၏ဆိုတော့အဲ့တကြီးကချမ်းသာဟန်ရှိပါတယ်လူ400လောက်300-400လောက်ကောင်းကောင်းမွန်မွန်နော်300လောက်ကိုကောင်းကောင်းမွန်မွန်ကြွေးနိုင်တဲ့အတွက်ကြောင့်တထေးချမ်းသာတဲ့အချိန်တွေမှာရှိရှိမယ်ဆိုတော့သူ့သူတို့ကို၃ရက်ကြွေးမွေးတယ်အဲ့ဒီအချိန်မှာရင်းနေလာတဲ့ဟန်ရှိပါတယ်ရင်းနေလာတော့အငယ်၈မှာပုပလိမင်းအဘအဖေနော်အဖေဒီဖျားနာနဲ့ဝမ်းကြသွေးသွန်နာဆွဲ၍တုံးလုံးနေဒီကိုပေါ်လို့ဝင်းရစုတောင်းပေးပြီးမှသူ့အပေါ်၌လက်တင်ပြီးအနာကိုငိမ့်စေ၏ပေါ်လူကအဲ့ဒီမှာသူတို့ကိုကြွေးမွေးတဲ့လူတွေနဲ့ရင်းနေလာတဲ့ခါကျတော့သူတို့အဖေနေမကောင်းဖြစ်တဲ့အကြောင်းသိလာတော့တွားပြီးတော့စုတောင်းပေးတယ်ဆိုသိရပါတယ်များသောအားဖြင့်ဒီကနေ့ဒီကနေ့ခက်တွေမှာတောင်မှတချို့ဒေသတွေမှာတကြီးလုပ်တဲ့လူကသူ့သားကဆက်လက်ပြီးတကြီးဖြစ်တယ်ဆိုတာအများသောအဖြစ်တွေ့ရပါတယ်ကျွန်တော်တော့ခတ်မှန်းကြည့်တာတော့ဒီပုပလိမင်းရဲ့အဘဆိုတာကအဲ့ဒီကြေးရွာအဲ့ဒီမြို့ရဲ့နော်လူကြီးတူသူ့ရဲ့သားကတကြီးမဖြစ်ခင်မှာတကြီးဖြစ်ခဲ့တကြီးဟောင်းကြီးပဲဖြစ်နိုင်တယ်လို့ကျွန်တော်တို့ခတ်မှန်းမိပါတယ်ဘာကြောင့်လဲဆိုတော့ဒါသူတို့ခက်နဲ့စဉ်းစားကြည့်မယ်ဆိုရင်ခက်အဆက်ဆက်မှာသူတို့အစင်လိုက်အမွေပေးတဲ့တကြီးလိုယာဒူးမျိုးနော်ရက်ကွက်လူကြီးလိုယာဒူးမျိုးကအစင်လိုက်ပေးလိုက်တဲ့ยาดูမျိုးဖြစ်တတ်တဲ့အတွက်ကြောင့်သူဟာတကြီးဟောင်းလည်းဖြစ်ရင်ဖြစ်နိုင်တယ်။ဘာပဲပြောပြောအဲ့ဒီတကြီးရဲ့ဖခင်ကနေကောင်းသွားတဲ့အတွက်ကြောင့်ဘာဖြစ်သွားတယ်လဲဆိုတော့အငယ်ကိုမှာဤတို့ပြုသောကြောင့်ထိုကျွန်း၌ကျွန်း၌အနာယောဂါဆွဲသောအခြားသူရှိသည်များသို့သည်လာ၍ချမ်းသာခြင်းကိုရကြ၏တဲ့နော်။ဘလောက်တည်င်းကောင်းဖြစ်တယ်လဲ။တည်င်းကတရွာလုံးမှာရှိတဲ့တကျွန်းလုံးမှာရှိတဲ့လူတွေကတည်င်းတခါလည်းပြန်သွားပြတ်မှာပေါ့ကျွန်းကဘလောက်မှကြီးတာမှမဟုတ်ဘူး။တော့တခါတည်းပြတ်ပြီးတော့လူတွေလူနာမှန်သမျှအကုန်လုံးသူ့စီလာပြီးတော့အကုန်လုံးတက်တာခွင့်ရတယ်ဆိုတဲ့အကောင်ဘုရားဘုန်းတော်ဘယ်တော့ထင်ရှားလဲเนาะအငယ်30မှာထိုသူတို့ဒီများစွာသောလက်ဆောင်တို့ကိုဂုတ်တို့ကိုပေး၍ငါတို့ဒီလွင့်ပြန်သောအခါရိတ်ခါများကိုလည်းတင်းပေါ်ပေါ်လို့တင်ကြ၏လို့ရေးထားပါတယ်ဆိုတော့ဒီညမှာအနာယောဂါငိမ့်ရတဲ့အခွင့်ရှိတဲ့အတွက်ကြောင့်ဒီလူတွေအင်မတန်မှဝမ်းသာပြီးတော့သူ့ကိုလက်ဆောင်ပေးတဲ့အကြောင်းတွေ့ရပါတယ်ကျွန်တော်သတိရတာကအီလီရှဲကသူစီကိုစစ်တက်ကြီးစစ်သားစစ်ဘိုလ်ချုပ်ကြီးနာမန်လာတဲ့အချိန်မှာနေမန်လာတဲ့အချိန်မှာအနုယောဂါပျောက်သွားတဲ့ခါမှာသူ့ကိုလက်ဆောင်ပေးတယ်။ဒါပေမဲ့သူလက်မခံခဲ့ဘူးဆိုတော့တွေ့ရတယ်။ဘာဖြစ်လို့လဲဆိုတော့ဘိုလ်ချုပ်ကြီးနေမန်ရဲ့ရည်ရွယ်ချက်ကသူ့ရဲ့ယောဂါပျောက်ကင်းအောင်ကုသခအနေနဲ့သူယူလာတာဖြစ်တယ်။အဲ့ဒီအတွက် Prophet Elisha ကလက်မခံခဲ့ဘူး။ကဲတင်ချင်းကအခမဲ့ရတယ်အခမဲ့ပြန်ပေးရတာဖြစ်တယ်။ဘုရားသခင်ဆီရလာတဲ့ကောင်းကြီးတွေအခမဲ့ရတယ်လို့အခမဲ့ပြန်ပေးတာဖြစ်တယ်။ရှင်ပေါလုကဒီညမှာသူကအနာယောဂငိမ့်တဲ့လူကိုပျောက်ကင်းစေပြီးတော့ဟိုလူတွေကသူ့ကိုကျေးဇူးပြုတဲ့အနေနဲ့လက်ဆောင်ပေးတာသူတို့ကိုအခအနေနဲ့ပေးတာမျိုးမဟုတ်ဘဲနဲ့ကျေးဇူးတင်သောအနေနဲ့ပေးတာဖြစ်တဲ့အတွက်ကြောင့်ရှင်ပေါလုကလက်ခံထားဟန်တွေ့ရပါတယ်ပြီးတော့ထို့အပြင်သူတို့ခရီးထွက်မဲ့အခါမှာရိတ်ခါတွေပါထည့်ပေးလိုက်တယ်ဆိုတော့ကျေးဇူးတိတက်သောရွာသူရွာသားတွေဖြစ်တယ်သူတို့ကျေးဇူးမတိခင်ကတည်းကကျေးဇူးပြုချင်သောရွာသူရွာသားတွေဖြစ်တယ်သူတို့ရဲ့သဘောတော်ပါပါကွာဒါပေမဲ့ဒီညမှာတခုကအေဝင်ဂေလိနဲ့ပတ်သက်ပြီးတော့သုံးသပ်စရာတခုရှိတာကပေါလုကရှင်လူကာကဘယ်သူတွေပြောင်းလဲပြီးတော့နှစ်ချင်းခံတယ်ဆိုတော့ဇယင်းနဲ့မှတ်တမ်းကိုမတင်သားတဲ့အတွက်ကြောင့်ထင်စရာရှိတာကအဲ့ဒီမှာဟိုပြောင်းလဲတဲ့လူခရိယန်ဖြစ်သွားတဲ့လူရှိပုံမပေါ်ပါဘူးဂျိမ်းတေတာတော့ရှင်ပေါလုကအနာယောဂငိမ့်စေချင်းတဲ့အတူတရားဟောမယ်ဆိုတော့ဂျိမ်းတေတာဖြစ်ပါတယ်ဒါပေမဲ့သူတို့အဲ့ဒီမှာ3လလောက်နေပေမဲ့ပြောင်းလဲတဲ့လူမရှိဘူး။အေဝင်ဂေလိတရားရဲ့ရည်ရွယ်ချက်ကလူကိုပြောင်းကိုပြောင်းလဲရမယ်ဆိုတဲ့ရည်ရွယ်ချက်မဟုတ်ဘူးဆိုတဲ့အချက်ကိုဒီညမှာကောင်းကောင်းမွန်မွန်တင်ခန်းစာယူစေချင်ပါတယ်။အခါအားဖြင့်ဆိုကျွန်တော်တို့တရားပွဲတွေကျင်းပပြီးတော့ပြောင်းလဲလာတဲ့လူနော်နှစ်ချင်းခံတဲ့လူမရှိဘူးဆိုရင်ကျွန်တော်တို့ကရိတ်သိမ်းချင်းမှာလုံးဝအတီးအပွင့်မရှိဘူးလို့တခါတည်းမှတ်ယူတတ်ပါတယ်။လုံးဝမားပါတယ်ကျွန်တော်ဧဝံဂေလိလုတ်တယ်ဆိုတာနှစ်ချင်းခံဖို့မဟုတ်ပဲဧဝံဂေလိကြားဖို့ဖြစ်ပါတယ်ကြားပြီးပြီဆိုရင်လက်ခံခြင်းတာမလက်ခံခြင်းဒါသူတို့အပိုင်းဖြစ်တယ်တမန်ကျမ်းစာထဲမှာဒီတမန်တော်ထုအစပိုင်းမှာကျွန်တော်တင်တဲ့အခါမှာဖျားသခင်ကနော်အသင်းတော်ကိုနော်အသင်းသူအသင်းသားတွေပေါင်းပေးတယ်ဆိုတဲ့အချက်နော်ဖျားသခင်အသင်းတော်ကိုပွားများစေတဲ့အချက်ကိုဆိုတဲ့အချက်ကိုသိရပါတယ်ဆိုလိုတာကလူကပွားများအောင်လုပ်တာမဟုတ်ပဲနဲ့ဖျားကပွားများစေတာဖြစ်တယ်ပေါ်လူကအပင်ဆိုင်တယ်အပေါ်လူကရေလောင်းတယ်ကြီးထွားစေတာဖရာသခင်ဖြစ်တယ်သ
ထိုနည်း၎င်းမှာဧဝံဂေလိသင်တဲ့ကျွန်တော်လည်းဟောရမှာကျွန်တော်တာဝန်ဖြစ်တယ်။ပြောင်းလဲတာမပြောင်းလဲတာသူ့ကာဏဖြစ်တယ်။ကျွန်တော်တို့ဟောရမယ့်တာဝန်ကျွန်တော်မှာရှိတယ်ဆိုတဲ့အချက်ကိုကျွန်တော်ပြောပြချင်တယ်။အဲဒါဆိုကျွန်တော်ဧဝံဂေလိဟောနေပြီးတော့လူတွေမပြောင်းလဲဘူးနှစ်ချင်းခံတဲ့လူမရှိဘူးဆိုတော့စိတ်နဲ့ကြတော့စရာတခုမှမရှိပါဘူး။ရှင်ပေါလု၃လကြာတရားဟောတဲ့နေရာမှာရှိခဲ့တဲ့နေရာမှာလည်းပြောင်းလဲတဲ့မှတ်တမ်းကျွန်တော်မတွေ့ရပါဘူး။အဲဒါကြောင့်ကျွန်တော်တို့အနေနဲ့ဧဝံဂေလိဟောခြင်းဟာပထမသူတို့ပြောင်းလဲဖို့ဖြစ်တယ်ဒါပေမဲ့လည်းနှစ်ချင်းခံမယ်ဆိုတဲ့အချက်ကကျွန်တော်တို့ရဲ့ goal မဟုတ်ဘဲဧဝံဂေလိဟောမယ်ဆိုတဲ့အချက်ကကျွန်တော်တို့ goal ဖြစ်တဲ့အကြောင်းကျွန်တော်ပြောပြချင်ပါတယ်။ဗုဒ္ဓဟူးနေ့မှာယောမမြို့၌ရှင်ပေါလု၏နောက်ဆုံးအချိန်ဆိုတဲ့ခေါင်းစဉ်ခွဲဖြစ်ပါတယ်။အခန်းကြီး28ကအခန်းကြီး28ငယ်17ကနေ22ကိုကျွန်တော်လေ့လာတော့မှာဖြစ်ပါတယ်။အခန်းငယ်17မှာ3လလွန်လင်းလို့ပြောပါတယ်ဆိုတော့သူတို့ခုနကျွန်းမှာကျွန်းပေါ်မှာမေလိတိကျွန်းမှာသူတို့3လနေခဲ့တယ်။နှစ်သားအမွာတို့၏ရုပ်ထုပါသောထိုကျွန်း၌ဆောင်းကာလပတ်လုံးနေခဲ့ဘူးသောအာလေဇတိတင်းဘောကိုငါတို့ဒီစီးပြန်ရွေးလို့ပြောတဲ့တကြောင့်အာလေဇတိတင်းဘောလို့ပြောတဲ့တကြောင့်သူတို့ဒီတင်းဘောကဘယ်ကိုသွားသလဲဆိုတော့ခုနပြောထားတဲ့အတိုင်းပဲအလက်ဇန္ဒရာကနေယောမကိုသွားတဲ့တင်းဘောဖြစ်ပါတယ်ဒါပေမဲ့ကွန်မန်တရီတွေရဲ့ဖော်ပြချက်အရအလက်ဇန္ဒရာတင်းဘောဟာဆိုရင်ဒီနတ်စီးအတူတူသွားဟန်ပေါ်ပါတယ်တစီးကိုတော့သူတို့ပျက်စီးသွားတဲ့အကြောင်းကျွန်တော်ခုနဖတ်ပြီးပြီဖြစ်တယ်ပျက်သစီးပျက်စီးသွားပြီးသစီးကတော့ဘာမှမဖြစ်ပါနဲ့အဲ့ဒီတင်းပေါ်နဲ့သူတို့သွားဟန်ဖြစ်ပါတယ်ပြီးတော့ဒီသူတို့ဆောင်းကာလပတ်လုံးအဲ့ဒီခုနကျွန်းလေးပေါ်မှာတောင်တင်ခဲ့တယ်ဆိုတဲ့အချက်3လတောင်မှသူတို့ကြာခဲ့တဲ့အချက်ဒီမုံတိုင်းတွေလာတတ်တဲ့လတွေကိုလွန်သွားပြီးမှပဲသူတို့ထွက်သွားတဲ့အကြောင်းတွေ့ရပြီးတော့ဒီမှာနှစ်သားအမွာတို့ရဲ့ရုပ်ထုပါတော့လို့ပြောတဲ့အခါမှာဇေယျစ်ဆိုတဲ့နတ်ဖယားကြီးရဲ့သားနှစ်ယောက်ကက်စတာနဲ့ပေါ်လုခ်ဆိုတဲ့နှစ်သားနှစ်ယောက်ရဲ့နာမည်ကိုအညွန်းဒီမှာညွန်းထားတာဖြစ်ပါတယ်အဲ့ဒီနှစ်ယောက်ဒီနှစ်သားတွေရဲ့နာမည်နဲ့ပုံစံကိုတင်းဘောအနေနဲ့သူတို့သုံးပြုခြင်းအပြင်ရေပေါ်မှာသွားတဲ့အချိန်မှာဘေးအန္တရာယ်ကင်းတယ်လို့သူတို့ခက်တော့ကသူတို့တင်းဘောတွေကိုအဲ့လိုမွန်းမှန်ပြီးတော့အဲ့လိုယုံကြည်လေးရှိတဲ့အကြောင်းကိုကျွန်တော်တို့သိရပါတယ်ခုနတင်းဘောနှစီဖြစ်နိုင်တဲ့အခြေအနေရှိတယ်ဆိုတာMatthew Henry ရဲ့ commentary ထဲမှာရေးတယ်လို့ Seventh Day Adventist တွေရဲ့ commentary ထဲမှာလည်းရေးထားတယ်ဆိုတော့အချက်ကိုလည်းပြောပြချင်းပါတယ်။အငယ်၁၂မှာသူရကုတ်မြို့သို့ဆိုက်ရောက်လျင်၃ရက်နေကြဤထိုမြို့မှလွင့်ပြန်၍ဝိုက်သွားသဖြင့်ရေဂျုံမြို့သို့ရောက်၍တရက်နေပြီးမှတောင်းလေလာသောကြောင့်၂ရက်တွင်ပါတယောလိမြို့သို့ရောက်ကြဤပါတယောမိလိမြို့အကြောင်းကျွန်တော်ခဏရှင်းပြမယ်။ထိုမြို့၌ညီအကိုချို့တို့ကိုတွေ့၍ခုနှစ်ရက်နေကြပါဟုသူတို့ဒီတောင်းပန်ဒီအတိုင်းနေပြီးမှယောမမြုပ်ယုပ်သွားကြတယ်။ဒီညီအကိုအချို့တွေ့ရတဲ့ပါတယောလိဆိုတဲ့မြို့ဟာမြို့ငယ်လေးကန်းပင်လယ်စိတ်ကမ်းမြို့ပေါ့နော်စိတ်ကမ်းမြို့လေးတစ်ခုဖြစ်ပါတယ်ဒါယောမနိုင်ငံယောမမြို့အထက်မှာရှိတဲ့စိတ်ကမ်းမြို့တစ်ခုဖြစ်ဟန်ရှိပါတယ်။ဆိုတော့ဒီနေရာမှာသူတို့ဧဝံဂေလိဟောပြီးလို့သခင်ယေရှုဒီစတီဗန်ဂန်နဲ့ပေါက်တခံပြီးလို့နှစ်ပေါင်း30အတွင်းမှာသူတို့မထင်ထားတဲ့မြုပ်တွေမှာတော့မှခရစ်ယာန်တွေရှိနေပြီဆိုတော့เนาะညီအကိုတွေတချို့တွေ့ရတယ်လို့ရေးထားတဲ့အခါမှာဒီနေရာမှာခရစ်ယာန်တွေရှိနေပြီဆိုတော့အချက်ကိုတွေ့ရတာဖြစ်တယ်ခရစ်ယာန်ဟာအင်မတန်မှလင်းမြန်စွာပြည့်နှက်နေတယ်ဆိုတော့အချက်ကိုဒီနေရာမှာကျွန်တော်ကောင်းကောင်းမွန်မွန်တွေ့လို့ရတာဖြစ်ပါတယ်ဆိုတော့ဒီမြုပ်ဟာယောမရဲ့အဓိကစိတ်ကမြုပ်တမျိုးဖြစ်တယ်ဆိုတော့ယောမမြုပ်ရဲ့အဓိကစိတ်ကမြုပ်တမျိုးဖြစ်တယ်ဆိုတော့ကျွန်တော်သိရပါတယ်ယောမမြုပ်ထဲမှာရှိတာတော့မဟုတ်ပါဘူးဆိုတော့ယောမမြုပ်တို့ခရီးဆက်သွားကြတယ်တဲ့ငယ်15မှာယောမမြုပ်သားညီအကိုတို့ဒီငါတို့ကိုလာငါတို့လာเจ้าကိုကြားသိရင်ခရီးဥကြိုပြုတ်အံ့သောငါအချို့တို့ဒီအပိဈေးတိုင်အောင်၎င်းအချို့တို့ဒီ30ရက်တိုင်အောင်၎င်းလာကြဤပေါ်လူဒီသူတို့ကိုမြင်ရင်ဖျားသခင်ကျေးဇူးတော်ကိုချီးမွမ်းရိတ်ဆက်တက်တာခြင်းတို့ရောက်လေဤလို့ရေးထားပါတယ်ဒီနေ့မှညီအကိုတချို့ယောမမျိုးကညီအကိုတချို့ဆိုတော့တချို့တို့ကနာမည်လည်းသိရင်သိမယ်ခရစ်ယာန်လည်းဖြစ်ဖြစ်မယ်တချို့ကကျတော့အမျိုးတွေလည်းဖြစ်ဖြစ်မယ်ဘာပဲပြောပြောဒီလူတွေရောက်လာတဲ့အခါမှာဆက်တက်တာခြင်းရတယ်လို့ပြောပါကျေးဇူးတော်ချီးမွမ်းတယ်လို့ရေးထားပါတယ်ခရီးအစတုန်းကဖျားသခင်သူတို့ပို့ဆောင်ပေးခြင်းနဲ့လမ်းတစ်ခုလုံးမှာပြဿနာတွေအများကြီးကြုံပေးမယ်အသက်ဘေးအန္တရာယ်နဲ့လွတ်မြောက်ရတဲ့အခွင့်သူတို့ယောမကိုကောင်းမွန်ချောမွန်စွာပြန်လဲရောက်ရှိရတဲ့အခွင့်ကြောင့်
သူ့အနေနဲ့ဂုဏ်တော်ကိုချီးမွမ်းတယ်ဆိုတဲ့အချက်ကိုတွေ့ရပါကျွန်တော်တို့ခရီးစဉ်တစ်ခုပြုတဲ့အခါမှာမတော်ခင်မှာဆုတောင်းပေမဲ့ရောက်သွားတဲ့အခါမှာကျေးဇူးတော်ပြန်ချီးမွမ်းဖို့မေ့သက်ကြပါလေရှင်ပေါ်လူကဒီအချက်ကိုမမေ့ဘဲနဲ့သူဘုရားသခင်ကျေးဇူးတော်ချီးမွမ်းပြီးစိတ်သက်သာရရတယ်လို့မြန်မာလိုရေးထားတဲ့အင်္ဂလိပ်မှာကျတော့သူ့စိတ်အားကြီးလာတယ် encourage ရတာစိတ်သက်သာရရုံမကပဲနဲ့သူစိတ်အားကြီးလာတယ်သူပျော်လာတဲ့သဘောမျိုးဒီနေရာမှာဆက်လက်ပြီးအေးဝင်ကြီးလို့ဖို့သူစိတ်သက်ကြွနေတဲ့သဘောမျိုးရှိပါတယ်သူယောမကိုလာချိန်ခဲ့တာချိန်ပေါင်းမြောက်များစွာရှိပါပြီကျွန်တော်တို့ခုနဖတ်မယ်လို့ပြောထားတဲ့အဲမှာယောမအခန်းကြီးတင်ငယ်18ကနေ20ကြားထဲမှာတော်၎င်း17ကနေ23မှာတော်၎င်းကျွန်တော်သူယောမမြို့ကိုသွားချင်တဲ့အကြောင်းကိုကျွန်တော်တို့ဖတ်ရတာဖြစ်တယ်ဆိုတော့သူယောမမြို့ကိုလာချိန်ခဲ့တာကြာပြီးအခုယောမမြို့ရောက်ပြီသူပြောတယ်ဆိုတော့ငယ်16မှာယောမမြို့လို့ရောက်သောအခါတတ်မှုဒီအကျဉ်းခံသောသူတို့ကိုကိုရန်တော်မူး၌အပ်လေသောပေါ်လူဒီမိမိကိုစောင့်သောစစ်သူရဲတယောက်နဲ့အတူမိမိအလိုအလျောက်နေရသောအခွင့်ကိုရ၏ဆိုတော့သူ့ကိုအကျယ်ချုပ်နေအကျယ်ချုပ်ချုပ်ထားတာဖြစ်တယ်ဆိုတော့ဆက်ခွန်မှာသုံးရက်လွန်သောအခါပေါ်လူဒီယူရလူအကြီးအကဲတို့ကိုခေါ်၍စုဝေးစေပြီးလျှင်ညီအကိုတို့ကျွန်ုပ်ဒီယူရလူမျိုးကိုမပစ်မမိစင်ဘဆက်ကျင့်သောထုံးစံကိုမပယ်သောမပယ်သူဖြစ်လျက်ပင်ယေရုရှလင်မြို့သားတို့ဒီအကျွန်ုပ်ကိုအချင်းထား၍ယောမလူလက်ထုပ်အလိုက်ကြ၏လို့ပြောပါတယ်ဆိုတော့ဒီနေ့မှာသူကပထမအဆုံးသူ့ရဲ့ခရီးအစီအစဉ်အော်ဒီသူ့ရဲ့သာသနာခရီးအစီအစဉ်က strategy ကတော့နိဗျူဟာကတော့ဒီ Jew race မှာပထမအဆုံးသူဧဝံဂေလိလို့တဲ့အကြောင်းကိုဒီနေ့မှာတွေ့ရပါတယ်ဆိုတော့ဧဝံဂေလိဟာ Jew တွေကိုဦးစားပေးပြီးသူလုပ်တယ်ဒုတိယတစ်ချက်မှာတော့ Jew တွေညင်းပယ်မှသူတခြားတပါးအမျိုးသားတွေစီ Gentile တွေစီရောက်တယ်ဆိုတဲ့အချက်ကိုသိရတယ်အငယ်18မှာယောမလူတို့ဒီအကျွန်ုပ်ကိုစစ်ကြောပြီးမှတေးထိုက်သောအပြစ်တစ်စုံတစ်ခုကိုမျှမတွေ့သဖြင့်လွတ်ချင်းငါအလိုရှိကြ၏နော်ကျွန်ုပ်ကိုဆွတ်ဆွဲတယ်ကျွန်တော်တော့ယောဖေမိမ့်မန်တို့ကို၎င်း Jew တွေရဲ့ထုံးတမ်းစင်လာကိုတော့၎င်းကျွန်တော်မပြစ်မမိဘူးဒါပေမဲ့ကျွန်တော်ဆွတ်ဆွဲတယ်တပါးလူမျိုးစီမှာကျွန်တော်အပ်တယ်အဲ့တဲ့အခါမှာယောမတွေကတော့သူတို့ကတော့ကျွန်တော်ကိုအပြစ်မမြင်ဘူးမပြစ်မြင်တဲ့အတွက်ကြောင့်နော်ငယ်ဆက်ကိုမှာထိုအလိုကိုယူရလူတို့ဒီစီးတားသောအခါကဲတာဘရင်အယူတော်ကိုခံပါမည်ဟုကျွန်ုပ်ဆိုရ၏ထိုတို့ဆိုသောအမျိုးသားချင်းတို့ကိုအပြစ်တင်စေတခုရှိတခုတစုံတစ်ခုရှိသောကြောင့်ဆိုသည်မဟုတ်ထို့ကြောင့်တင်တို့ကိုမြင်၍နှုတ်ဆက်ခြင်းကကျွန်ုပ်ခေါ်ပါပြီဆိုတော့ကျွန်တော်အမျိုးသားချင်းနဲ့ကျွန်တော်အပေါ်မှာမကောင်းဘဲနဲ့ယောမလူတွေစီလက်အနံလိုက်တယ်ဆိုပြီးတော့သူ့အမျိုးသားတွေကိုသူပုတ်ခတ်ပြီးပြောဆိုခြင်းမဟုတ်ပါဘူးလို့သူပြန်ပြောတာဖြစ်တယ်အဲ့ဒီလိုမဟုတ်တဲ့အတွက်ကြောင့်လည်းနင်တို့ငါခေါ်ပြီးအခုစကားပြောနေတာဖြစ်တယ်နင်တို့ပုံမှန်ငါစိတ်မနာဘူးလို့ပြောတာဖြစ်တယ်ရှင်ပေါ်လူရဲ့စိတ်ဓာတ်ဟာအင်မတန်မှကောင်းတဲ့စိတ်ဓာတ်တစ်ခုဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူ့အမျိုးတွေသူ့ကိုဒီလောက်ညင်းပန်းနှိပ်စက်ပဲသူ့အမျိုးတွေပုံမှန်စိတ်ဓာတ်ကျသွားခြင်းမရှိဘဲနဲ့သူနောက်ဆုံးအခြေအနေအထိမရမကသူ့လူမျိုးတွေစီဦးစားပေးပြီးတော့သူဧဝံဂေလိသူဟောတယ်သူတို့နားလေသွားရင်သူတို့လက်ခံမှာပဲသူယုံကြည်နေလို့လည်းဖြစ်တယ်။ဘာပဲပြောသူဟောတယ်သူတို့လုံးဝမကြိုက်တော့ဘူးဆိုမှအဲ့ဒီမြို့မှာရှိတဲ့လူတွေအဲ့ဒီဂျူးတွေကိုခဏစွန့်ထားပြီးတခြားနေရာမှာဟောတယ်။ပြီးတော့တခြားမြို့မှာသွားရင်ဂျူးတွေစီပဲပြန်သွားတယ်။အဲ့ဒီဂျူးတွေမကြိုက်ဘူးဆိုမှတခြားနေရာသွားတယ်။အဲ့ဒီသဘောမျိုးပဲသူကအခုဒီယောမမြို့မှာရှိတဲ့ဂျူးတွေကိုကြတော့ကျွန်တော်ပြန်ပြီးဖိတ်ခေါ်တယ်သင်တို့ကိုကျွန်တော်သိစေချင်တယ်ဆိုတဲ့အချက်ကိုသူနှုတ်ဆက်တဲ့အကြောင်းကိုပါသူပြောလိုက်တယ်။ငွေ20မှာဤသီလအမျိုးဤမျော်လင့်ရာအတွက်ကြောင့်ကျွန်ုပ်ဒီဤတန်ကျိုးနဲ့ချီနှောင်ခြင်းကိုခံရပါ၏ဟုပြောဆိုရင်ဤသည်လည်းမျော်လင့်ရာအတွက်ကြောင့်ဤသည်လည်းလူမျိုးတွေကျွန်တော်မျော်လင့်တယ်ဒီလိုဖြစ်ဖို့မျော်လင့်တယ်ဆိုတော့အဲ့ဒီအချက်ကိုပြောတာလည်းဖြစ်တယ်ဒီမှာအဓိကသူပြောချင်တာဤသည်လည်းမျော်လင့်ချက်လို့ပြောတဲ့အခါမှာမေရှိယကိုပြောနေတာဖြစ်တယ်ခရစ်တော်အကြောင်းသူပြောပြနေတာဖြစ်တယ်ခရစ်တော်အကြောင်းပြောဖို့တချို့ဒီမှာတန်ကျိုးကြီးနဲ့လို့သူတန်ကျိုးကိုပြနေတာဖြစ်တယ်တချို့ commentary တွေတန်ကျိုးချီတဲ့နေရာမှာသူခါမှာချီပြီးတော့နောက်ဒီယောမစစ်သားတယောက်ရဲ့ခါမှာသူတို့နှစ်ယောက်အထွတ်မပြေးလို့မရအောင်သူအတွဲချီထားတာဖြစ်နိုင်တယ်လို့ commentary တွေကဖော်ပြထားပါတယ်ယောအဖက်ခန်းကြီး6ငွေ20လို့ဖိလိပ္ပိခန်းကြီး1ငွေငွေခွန်ငွေ73 74 76လို့ကလောသဲခန်းကြီး4ငွေ38လို့ဖတ်မယ်ဆိုရင်ဒီတမန်တော်ဝိတ္ထုအခန်းကြီး20ခန်းကြီးခန်းကြီး28ငွေ20ထဲကဤတန်ကျိုးနဲ့ချီနှောင်ခြင်းကိုခံရပါ၏ဆိုတော့ဤတန်ကျိုးလို့ပြောတဲ့အခါမှာသူခန္ဓာကိုယ်ပေါ်မှာတန်ကျိုးရှိနေတယ်ဆိုတာကျွန်တော်သိရတာဖြစ်တယ်။ငွေ27မှာထိုသူတို့ကသင်၏အကြောင်းကိုကြားလိုက်သောစာကိုယူဒပြည်မှာကျွန်တို့မရကြပြောတဲ့အခါမှာယူဒပြည်ကနေဒီပေါ်လူဆိုတဲ့လူလာလိုက်မယ်အဲ့ဒီလိုဒီလိုဖြစ်တယ်ဆိုတော့တယောက်နဲ့တယောက်တိုင်စာမျိုးမရေးလာပါဘူးကျွန်တော်တို့အဲ့ဒီစာမရဘူးလို့အဲ့ဒီယောမမှာရှိတဲ့ယူဒတွေကဟိုယေရုရှလင်ကနေဘာသာမှမရဘူးလို့သူပြောလိုက်တာဖြစ်တယ်ဆိုလိုတာက
တခါလေတည်းအဲ့လိုတယောက်နဲ့တယောက်တိုင်ကြပြီးမကောင်းတဲ့ဟာတွေပြောကြပြီးဖြစ်စေတည်င်းတွေပြောပြီးဆိုရင်တို့စာရတဲ့အကြောင်းတို့ထင်ရှားလို့ရပါတယ်ဆိုပေမဲ့ပေါ်လူအကြောင်းနဲ့ပတ်သက်ပြီးတော့တို့ဘာစာမှမရတဲ့အကြောင်းတွေ့ရတယ်ထိုပြီမှလာတော့ညီအကိုတို့တွင်အဘယ်သူမြတ်တင်တဲ့အပြစ်ရှိအကြောင်းကိုမကြားမပြောပါအဲ့ဒီပြည်နေလာတဲ့လူတွေစီကနေလည်းဘာမှမကြားဘူးသို့တော်လည်းဤဘာသာဒီအယက်ရက်တို့၌ကဲ့ရဲ့အပြစ်တင်ခြင်းကိုခံရသောဘာသာဖြစ်ဒီကိုအကျွန်ုပ်တို့တိကျသည်ဖြစ်၍တင်ဤအယူဝါဒကိုတင်ဒီကိုတိုင်ဖော်ပြသောစကားကိုအကျွန်ုပ်တို့သည်နားထောင်တင့်သည်ထင်ပါ၏ဟုဆိုကြလင်လို့ပြောတဲ့အခါမှာခရိယန်ပြန့်ပွားပြီးပြီအဲ့ဒီခရိယန်ရှိတဲ့နေရာတွေမှာသူများကဲ့ရဲ့ခြင်းကိုခံရတယ်ဆိုတဲ့အချက်ကိုသိရပါတယ်ဒီကဲ့ရဲ့ခြင်းနဲ့ပတ်သက်ပြီးတော့တမန်အားဖြင့်ကြည့်လိုက်မယ်ဆိုရင်ဒီလူတွေကဆင်းရဲတဲ့လူတွေဖြစ်တဲ့အလုသမားတွေသူများ့မှာကျွန်တွေဖြစ်တဲ့အခါမှာညမှာပဲဖျားရှိကိုရတယ်တိတ်ဆိတ်စွာသွားပြီးတော့လှူလှုပ်ဝက်ပြီးတော့သူဖျားရှိကိုရတယ်ပြီးတော့သူတို့ communion service ဒီပွဲတော်မင်္ဂလာဝင်ကြတယ်တန့်ရှင်းသောအနန်းဆိုတဲ့ဟာတွေရှိတယ်အဲ့ဒါတွေပြုတ်လို့တဲ့အခါမှာလူတွေကသူတို့ကိုထင်လွဲတယ်ဒီလူတွေလူသားစားတွေဖြစ်တဲ့ပွဲတော်ဝင်တဲ့ဒီဟာကဖျားသခင်ရဲ့အသွေးဒါဖျားသခင်ရဲ့အသားလို့ပြောတဲ့အချိန်မှာဒီလူတွေကတခြားလူတွေကသူတို့ကိုကဲ့ရဲ့ပြီးတော့အထင်လွဲလာတယ်အများကြီးဒါကသမိုင်းတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီနေ့အချိန်အလောက်မကုန်မခံတော့ဘူးဆိုတော့အဲ့လိုအတွေ့အကြုံတွေကြောင့်သူတို့ကိုသူများတွေကကဲ့ရဲ့တာနေတာဖြစ်တယ်ဒါပေမဲ့လည်းသူစီကနေဘာတွေဖြစ်တယ်လဲဆိုတဲ့အချက်ကိုကြားချင်တယ်လို့ပေါ်လူကိုပြောလိုက်တာဖြစ်တယ်ဆိုတော့ပေါ်လူလို့ပုံကိုတယောက်စီကနေတက်တေခံချင်းတောင်းတဲ့အခါမှာပေါ်လူတဲ့အမတမပြောစရာကောင်းပါလေသူပြောပါလိမ့်မယ်အဲ့ဒါကိုတော့ကျွန်တော်ဂျာသမီးနေဧဝံဂေလိတရားနေဤအောင်မြင်ပုံဆိုတဲ့ကောင်းစဉ်ခွဲထဲမှာကျွန်တော်တွေ့ရမှာဖြစ်တယ်အခန်းကြီး28ကနေနောက်ဆုံး31အထိကျွန်တော်တို့ဒီမှာဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်23မှာဘယ်လိုရေးထားဆိုတော့နေ့ရက်ကိုချိမ့်ချက်၍လူများတို့ဒီပေါ်လူတဲခိုရာအရက်တို့လာကြသည်ရှိတော့ပေါ်လူတွေဖျားသခင်နိုင်ငံတော်အကြောင်းကိုတည်တည်ခံသဖြင့်ထိုသူတို့ဒီယေရှု၏အကြောင်းများကိုယုံကြည်စေခြင်းကမောရှေ၏ပညတိနှင့်ဂျမ်းနှင့်အနာဂတိဂျမ်းတို့ကိုအမိပြု၍ဖျားယောင်းသွေးဆောင်သဖြင့်၎င်းနိုင်တဲ့အချိန်မှစာရင်ညအချိန်တိုင်းအောင်ထုတ်ဖို့ဟောပြောလေဤလို့ပြောပါတယ်ပေါ်လူကမနေ့ကနေညအထိလို့ပြောတဲ့အတွက်ကြောင့်ပေါ်လူရဲ့တရားဟောချက်ကဘလောက်ထိအားပါမလဲတဲ့ပြီးတော့ဂျူးတွေကရောဘလောက်ထိနားထောင်ခြင်းနဲ့စိတ်ရှိတယ်လဲနားထောင်တဲ့နေရာမှာတော့နှစ်ပိုင်းရှိပါတယ်တချို့ကကြတော့သဘောတူလို့သူတို့တိခက်ပြီးသားမောရှေရဲ့ပညတိကျမ်းနဲ့အနာဂတိကျမ်းနဲ့ဒွန်တွက်လိုက်တဲ့အခါမှာဟာတကယ်မင်းရှိရပဲဆိုတဲ့အချက်ကိုလိတ်လာပြီးတော့လိတ်လာခွင့်ရတဲ့အတွက်ကြောင့်နားထောင်လို့မဝတာဖြစ်နေတဲ့အချက်ကိုတွေ့ရတယ်လို့မျိုးပဲတစ်ဖက်မှာသူပြောတာတဲ့အကုန်လုံးမမှန်ဘူးဆိုပြီးတော့စန့်ကျင်ခြင်းလို့နားထောင်နေတဲ့လူတွေလည်းရှိဟန်ရှိပါတယ်။ဘာပဲပြောပြောပေါ်လူကတော့နိုင်ငံတော်နဲ့ရှင်တဲ့ဧဝံဂေလိတယောက်သူတသက်ခံခွင့်ရှိတယ်။သူ့ကိုတန်ကြိုးကြီးနဲ့ခြိထားပေမဲ့လည်းဧဝံဂေလိဟောခွင့်သူ့မှာရှိတယ်ဆိုတဲ့အချက်ကိုတွေ့ရပါတယ်။24မှာအချို့တော့အချို့တို့ဒီပေါ်လူစကားကိုယုံကြ යි အချို့တို့ဒီမယုံမဲနေကြ යි ခုနကကျွန်တော်ပြောပြပြီး25မှာထိုးတို့အချင်းချင်းသဘောကွဲပြား၍တွားကြ၏တွားကြစဉ်တွင်ပေါ်လူသည်စကားသခွန်းကိုပြောလိုက်ဒီမှာတန့်ရှင်းသောဝိညာဉ်ရေပရောဖက်ဟေရှေယအားဖြင့်အမိန့်တော်မူချက်ဟူမူကားတင်းတို့ဒီကြားလက်ပင်အနှစ်ကိုနားမလဲပဲကြားကြလိမ့်မည်မြင်လက်ပင်အာယုံမပြုတ်ဝဲမြင်ကြလိမ့်မည်ဟုထိုးလူမျိုးရှိရသို့တွား၍ပြောလောအကြောင်းမူကားတင်းတို့မျက်စိမမြင်နားမကြားစိတ်နှလုံးမသိအကျင့်မပြောင်းလဲသူတို့အနာရောဂါကိုငါမငိမ့်စေရသည့်တိုင်အောင်တင်တို့စိတ်နှလုံးဒီမိုက်လက်နာဒီထိုင်းလက်ကိုမျက်စိကိုပိတ်လက်ရှိကြ၏ဟုငါတို့ဘိုးဘေးများအားလျှောက်ပတ်စွာမိန့်တော်မူ၏ပရောဖက်ဟေရှေယကိုခုတ်ပြီးတော့တင်တို့ဘလို့ပဲပြောပြောနားကိုမဝင်ဘူးဆိုပြီးတော့သူပြောလိုက်တာဖြစ်တယ်ငယ်28မှာထို့ကြောင့်ဘုရားသခင်ကဲတင်တော်မူခြင်းကျေးဇူးတော်ကိုတပါးမျိုးသားတို့အားပေးလိုက်သည်ဖြစ်၍ဆိုတဲ့အခါမှာနင်တို့ယူတွေကိုပထမဦးစားပေးပြီးမြင်နင်တို့လက်မခံဘူးဆိုတော့အခုတပါးမျိုးသားတွေပေးဒီပေးပြီးဆိုတဲ့အချက်ကိုသူကပြရီအားဖြင့်ပြန်ပြီးတော့ပေါ်ပြတာပြန်ပြီးရှင်းပြတာဖြစ်တယ်။သူတို့ဒီနားထောင်မီအရာကိုတင်တို့တိမှတ်ကြလို့သူတို့ကတော့နားထောင်လိုက်မယ်ဆိုတဲ့အချက်ကိုတော့တို့မြန်မြန်သိပါ။29မှာပေါ်လူပြောဆိုပြီးမှယူဒလူတို့ဒီတွား၍အချင်းချင်းများစွာသောဆွေးနွေးနီးနှောခြင်းရှိကြ၏။31မှာ30မှာထို့နောက်မှာပေါ်လူဒီနှစ်ပတ်လုံးမိမိငါသောအိမ်၌နေသဖြင့်မိမိထံတို့လာသောသူအပေါင်းတို့ကိုအဲခံ၍လို့ရေးထားပါတယ်ဆိုတော့မိမိငါသောအိမ်လို့ပြောတဲ့ကြောင်းသူငွေပေးရတာဖြစ်တယ်ဒါပေမဲ့လည်းအဲ့ဒီမှာယောမမှာရှိရုံကြည်သူတွေကပေးပေးတာဖြစ်နိုင်တယ်ဘာဖြစ်လို့သူကိုယ်တိုင်ကအလုပ်မှမလုပ်ရတာကိုဆိုတော့ဒီအချက်မှာနီရိုနဲ့သူတွေ့ဖို့အတွက်စီဇာဘုရင်ကြီးနီရိုနဲ့တွေ့ဖို့အတွက်သူရက်ချင်းကိုစောင့်တာနီရိုဘုရင်အားတဲ့နေ့ကိုစောင့်တာသူဘာလို့လို့နဲ့နှစ်နှစ်ကြော်သွားပြီးကြာရက်ချင်းတစ်ခုကဘယ်လောက်ကြာတယ်လဲဆိုတဲ့အချက်ကိုကျွန်တော်သိရမှာဖြစ်တယ်ဘယ်လောက်ထိ
အာသူကအေးဆေးနေအကျေချုံမို့လို့တက်တာတာပေါ့နေအကျေချုံမို့ဘလောက်ထိစိတ်နာစရာကောင်းတယ်ပေါ့နော်နှစ်နှစ်တောင်ဆောင်ရတယ်ဆိုတော့မိမိထံသို့လာတော်သူအပေါင်းတို့ကိုအဲ့ခံ၍အဘယ်သူမျှမမြင့်သားပဲဘုရားသခင်၏နိုင်ငံတော်အကြောင်းကိုအတိအလင်းဟောပြော၍သခင်ယေရှုခရစ်အကြောင်းများကိုတွင်တင်ပြသလျက်နေ၏လို့ကျွန်တော်တို့ဒီတမန်တော်ဝိထုခန်းကြီး28ကိုအဲ့လိုအဆုံးသတ်ထားတာတွေ့ရပါတယ်ရှင်ပေါလုကဒီနေရာမှာတရားဟောနေတဲ့အကြောင်းနီရိုရှေ့မှာဝင်တဲ့နေရာတောင်မှရှင်လူကာကအမှတ်တမ်းမတင်ထားတော့ဘူးဆိုတာတွေ့ရပါတယ်။ဘာပဲပြောပြောတော့တမန်တော်တို့ကတော့ဒီမှာအဆုံးသတ်သွားပြီ။တချို့ကျမ်းသက်ပုဂ္ဂိုလ်တွေတော့ခန့်မှန်းတာတော့သူ့ရဲ့စာရွက်နော်သူတို့တရေနဲ့ရေးတာကိုတရေပေါ်ရေးတာတရေပေါ်ရေးတာသူ့တရေပြည့်သွားတဲ့အတွက်ကြောင့်သူစက်ရန်အနေနဲ့အပိုင်းသုံးခုပထမတစ်ခုကတော့အေဝင်ဂေလိနဲ့အာခရစ်ဝင်ကျမ်းနဲ့ဆိုင်တဲ့ရှင်လူကာခရစ်ဝင်ဒုတိယတစ်ခုကတော့တမန်တော်ဝိထုပထမအပိုင်းတတိယတစ်ခုကတော့တမန်တော်ဝိထုဒုတိယအပိုင်းရေးเสียရှိလိမ့်မယ်လို့သူတို့ခံမှာပါဘာလို့ဆိုသူရဲ့တမိုင်းကစန့်တန်ငန်ငန်နဲ့သူတို့ကျွန်တော်တို့ထားခဲ့တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်တချို့ commentary ရေးတဲ့လူတွေတချို့ចမ်းသက်တွေကကြတော့ဘာကိုပြောတယ်လဲဆိုတော့ဒီနေရာမှာရှင်ပေါလုကိုအတေတတ်တဲ့အချိန်တွေထိ तू ကမရေးထားရဘူး तू ကဆက်ရန်ရှိနေအဲ့ဒီဆက်ရန်ကဘယ်သူတွေဆက်မလဲဆိုတော့ခေါင်းစဉ်မေခွန်းလေးမေးထားတာဖြစ်ပါတယ်ရှင်ပေါလုကတော့ဒီနေရာမှာအသက်ခံရတယ်sorry အသက်မခံရဘူးနေရိုနဲ့တွေ့တယ်နီရိုနဲ့တွေ့ပြီးတဲ့နောက်ပိုင်းသူဟာလုံးဝကွင်းလွန်းကျွတ်လွတ်သွားတယ်လွတ်သွားပြီးတော့ဇဒုထခရီးစီစဉ်နော်တာသနာခရီးစဉ်ဆက်လက်သွားတယ်အဲ့ဒီမှာတရားဟောတော့တခါပြန်ဖမ်းခံရပြီးတော့နီရိုစီမှာပဲပြန်ရောက်လာတဲ့အခါမှာဒီအချိန်အဒုတိယအချိန်မှာတော့နီရိုကသူ့ကိုကွပ်မြက်လိုက်တယ်ခေါင်းဖြတ်ပြီးကွပ်မြက်လိုက်တယ်ဆိုတော့တွေ့ရပါတယ်ခေါင်းဖြတ်ရတဲ့အကြောင်းရင်းကတော့ပေတရုလည်းယောမမှာပဲဖမ်းခံရတာပဲဒါပေမဲ့ပေတရုကတော့ခေါင်းမဖြတ်ပါဘူးသူ့ကိုလည်းဝါးကားတိုင်းပေါ်မှာတင်ပြီးတော့ပြောင်းပြန်သူ့ကိုဇောက်ထိုးနဲ့သူ့ကိုရတယ်ဆိုတော့တွေ့ရတယ်ပေါ်လူကြတော့ခေါင်းပဲဖြတ်လိုက်တယ်ဆိုတော့ဘာဖြစ်လို့ပေါ်လူခေါင်းဖြတ်တယ်လဲဆိုတော့သူကယောမနိုင်ငံသားမို့လို့သူ့ကိုလက်ဝါးကားတိုင်းအပြစ်မပေးပါဘူးလက်ဝါးကားတိုင်းပေါ်မှာတင်တတ်ချင်းဆိုတာယောမနိုင်ငံသားတယောက်ကိုမှသူတို့မပေးပါဘူးဘာဖြစ်လို့ဆိုတော့အရန်ရက်ဆက်လွန်းတဲ့အတွက်ကြောင့်ယောမနိုင်ငံသားတွေနဲ့မထိုက်တန်ဘူးလို့သူတို့ယူဆတာဖြစ်တယ်စဉ်းစားချင်းကျွန်တော်သခင်ယေရှုကိုလက်ဝါးကားတိုင်းမှာတင်တတ်ချင်းဟာလုံးဝရက်ရက်ဆက်ဆက်တတ်လိုက်တယ်ဆိုတဲ့အချက်ကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်ဆိုတော့တမန်တော်ချင်းတူပေမဲ့ရှင်ပေတရုကျတော့လက်ဝါးကားတိုင်းနဲ့တေးရတယ်ပေါလုကျတော့ခေါင်းဖြတ်တေးရတယ်ဆိုတဲ့အချက်ကိုလည်းပြောပြချင်တယ်ဘာပဲပြောပြောဒီတမန်တော်ဝိထုရဲ့နောက်ဆုံးကိုအဆုံးမတတ်ထားတဲ့အတွက်ကြောင့်တကယ်ဆိုလိုရင်းကတော့ကျွန်တော်တို့သိနိုင်တာကတော့တမန်တော်တွေရဲ့အလုပ်ဖြစ်တဲ့ဧဝံဂေလိဟာမြေကြီးတစ်ခုလုံးပြန့်နှံ့သွားရမယ်မြေကြီးဆွန်းတိုင်အောင်ရောက်ရမယ်ဒီဧဝံဂေလိနော်မာသဲ24အငယ်24ထဲမှာဧဝံဂေလိကမြေကျူးစင်းတိုင်ရောက်သွားပြီးမှအဆုံးကြီးဖြစ်လက်တန်းလို့ရေးထားပါတယ်ဒီကနေ့ဧဝံဂေလိမရောက်ရသေးတဲ့နေရာဒေသလေးတွေအများကြီးကြာမာသေးတယ်ကျွန်မြန်မာနိုင်ငံမှာလည်းအများကြီးကြာမာသေးတယ်ဒီကနေ့ online ပေါ်ကနာတော်တာဆင်နေကြတဲ့တင်နဲ့ကျွန်ုပ်ရဲ့တာဝန်တွေဖြစ်ပါတယ်တင်အနေနဲ့နော်ကိုယ်တိုင်မတွားနိုင်ဘူးဆိုရင်ကျွန်တော်ဒီ video clip လေးကိုဆက်လက်ပြီးတော့ဖြန့်ပွားစေပါကျွန်တော်မရောက်နိုင်တဲ့နေရာလေးတွေဒါလေးတွေရောက်နိုင်တာဖြစ်တယ်ပြီးတော့တင်အငွေကြေးအဖြစ်သွားနိုင်တဲ့လူတွေကိုသွားပြီးတော့စီခိုင်းလိုက်ပါသူတို့အနေနဲ့ဆက်လက်ပြီးတော့ဧဝံဂေလိသွားဖို့ဖြစ်ပါတယ်ဒီတမန်တော်ဝိထုရဲ့နောက်ဆုံး37ရက်နောက်ပိုင်းအဆက်ကိုတော့တင်းနဲ့ကျွန်ုပ်ဟာဧဝံဂေလိလှုပ်ခြင်းအားဖြင့်ဆက်လက်ပြီးတော့ရေးနေတာဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ပြောပြရင်းနဲ့ညီကုန်ချုပ်လို့ပါတယ်ယောမမြုပ်ကိုသွားတဲ့ခရီးစီစဉ်တစ်ခုလုံးမှာဖျားပါတကယ်တော့ပဲအထူးသဖြင့်ဧဝံဂေလိတရားအတွက်ဖျားသခင်ကသူ့ရဲ့တကိုးတော်နဲ့သူ့ရဲ့အတူရှိခြင်းဟာအခြေအနေဘလောက်ပဲကြနေကြနေဘလောက်ပဲမြင့်နေမြင့်ဘုရားသခင်သူ့ကိုအေဝံဂေလိတရားကိုမြဲမ်းပို့ဆောင်ပေးတယ်လို့ပဲဒီကနေ့ကျွန်တော်တို့အသက်တာထဲမှာလည်းအေဝံဂေလိတရားဘုရားသခင်ဆက်လက်ပြီးပို့ဆောင်ပေးနေပါတယ်အလိုတော်ဟာကျွန်တော်တို့ဆောင်မယ်ဆိုရင်ကျွန်တော်တို့အသက်တာမှာဘုရားအမှုပြုတာဖြစ်ပါတယ်ကျွန်တော်တို့အခါအားလျော်စွာကျွန်တော်တို့တောင်းတမြသောအရာတွေအားလုံးဟာကျွန်တော်တို့ရဲ့ကိုယ်ကာယတတ်မှတ်ခြင်းအတွက်ပဲကျွန်တော်ဆုတောင်းတတ်ပါတယ်ဒီကနေ့သင်တဲ့ကျွန်တော်ရဲ့ဆုတောင်းဟာအေဝံဂေလိတရားအလင်းအမြန်မြေကြီးဆွန်းတန်အောင်ဆက်လက်ရောက်ရှိဖို့တို့ကျွန်တော်တို့ဆုတောင်းဖြစ်ဖို့အမတမ်းမှအရေးကြီးပါတယ်အဲ့လိုမျိုးကျွန်တော်ဆုတောင်းပြီးတော့လှုပ်ဆောင်မယ်ဆိုရင်တင်းတုံနဲ့အတူငါဒီကက်ကဘာကုန်တဲ့အောင်တူရှိမယ်ဆိုတဲ့ဂတိတော်ဟာတင်းနဲ့ကျွန်တော်အတွက်ဖြစ်ပါလိမ့်မယ်လို့ပေါ်လူအတွက်ဖြစ်တဲ့ကဲလို့တင်းနဲ့ကျွန်တော်အတွက်လည်းဖြစ်ပါလိမ့်မယ်ဘာဖြစ်လို့ဆိုပေါ်လူရဲ့ဖခင်ဟာကျွန်တော်တို့ရဲ့ဖခင်ပဲဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်လို့ဂျာနာတို့ရောက်စီတန်းရောက်စီတန်းတီဆောက်စရာဖြစ်ဖို့ဘုရားသခင်ရောက်စီတန်းကောင်းစီတန်းကောင်းကြီးပေးပါ